ပြည့်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်လူချင်းမိကိစ္စမှာကျွန်တော်ဘောလုံးသွားတယောက်ဒါကြောင့်ဗဟန်းကန်တဲ့ခဏကိုဝယ်တာဟာကြောက်ခါလဲအားကားပစ္စည်းဝယ်ပြီးစူဆောင်းတဲ့လူပါဗျာဒီလိုရှားပါတဲ့ဖဏာမျိုးမရလို့မဖြစ်ဘူးကျုပ်ကိုဝယ်ခွင့်ပြုပါဟာဒါကျွန်တော်ရင်တွေ့တာလေနောက်မှရောက်တဲ့လူယူလို့ရမလားဗျာအမိုက်ဒါဘယ်လောက်လဲတသိန်းခွဲပါတသိန်းခွဲဘယ်နဲ့ဟုတ်နည်းနည်းပါမရှုပ်လားဗျာရှုပ်လို့မရရှင်ခဲမောင်းဝယ်နိုင်လားဝယ်နိုင်လို့ရှင်ကိုပဲဝယ်လိုက်မယ်နော်ယူလိုက်မယ်နော်ရှင်းလားရှင်းသိမ့်မရှိဘူးဘူးဗျာအိုင်ရှာနေဘောဒီပလာနေဒကျောင်းရဲ့ဆောင်းစင်မှာရော်နယ်ဒိုရဲ့အထုပ်ပတ်တီဆောင်းမရှိသေးဘူးဗျဒုတိယကြိမ်ထပ်ဆုံးပြန်ပြီပေါ့ဗျာဒီဆောင်းဖိုးလောက်တော့ကျွန်တော်တတ်နိုင်တယ်မှာပြိုင်မွယ်ပါနဲ့ကျွန်တော်ပေးပါဒီဆိုင်မှာဒီဆောင်းကကန်ဆိုးမမောင်ကြပြီဒီတုံထဲပဲကြံနေဆိုတာမော်ရမမသိသေးပဲကိုကျွတ်ကျွတ်ဘာဖြစ်ပြဒီဆောင်းကိုကျွန်တော်ရင်မြင်တယ်ကျွန်တော်ဝယ်ခွင့်ပေးပါအဒီစားဟုတ်ကိုဒီကဆရာကြီးဖုံးဆက်ရမှာတာပြတာဖြစ်နေကျွန်တော်တို့ကလည်းတင်ထားလိုက်ဖို့မေ့နေတယ် sorry ပဲဗျာအားနာနေတယ်ကဲနော်ကြားတဲ့အတိုင်းပါနော်အော်မောင်ရနာမျိုးကိုမသိသေးဘူးဒါပေမဲ့ဒီတစ်ခါလဲဆိုရင်မောင်ရကိုကိုနိုင်သွားတာနှစ်ကြိမ်ရှိပါတယ်နော်နှစ်ကြိမ်ရှိပါတယ်Last minute interception there. You know, you rarely see this player made a fool of. One on one with the keeper. Let's it fly. My own thing to look. She bit me. Focus on your shit. Do my little lady. You can see that they are more. You know, the stuff is good. You know, the legend is. Oh.ပေါ်နေကျုပ်နေဆုံးပြန်ပြီလေချတယ် Back into action from the goalkeeper ဟာဘောမတွေ့ဘူးလားအလဲတန်းကဘဲကမ်ဘောဗာရိုကရိုက်ကီယောဒီလောက်တော်တော်မြည်နေတဲ့ဥစ္စာအေးတော်တော်မြည်တာရောက်ကတ်နေတာဘဲကမ်က cross over ပြီးမဲ့ဆိုတော့ဟိုကအသင်းကပြီးနေပြီဘာတော်ကြောက်လဲကြီးဟိုဘောတော့ကင်တာကြောက်လို့လဲအဲ့ဒီမှာနေတိုက်ဆက်တယ်ကျိုးတော့လားဒီတိုင်းကစားလို့အလဲတန်းမလဲလို့ကတော့မယူဘိုးပြန်မသိရဖောက်ကဆိုင်ရကောင်းပါလေဗျဘလူနီးတော့အလဲတော့လဲပြမှာမဟုတ်ဘူးလဲဘူးပြရမှာမဖြစ်နိုင်ဘူးဒီမှာဘက်ကမ်ဆိုတော့ကဥရောပမှာအကောင်းဆုံးအလဲတော့အားကစားသမားနော်ပြီးတော့ဗာရန်ဆိုတော့ကလည်းတောင်အမေရိကမှာအကောင်းဆုံးအလဲတော့အားကစားသမားဒီအလဲသမားနှစ်ယောက်ကတော့ဘယ်နည်းနဲ့မှသူလဲပြမှာမဟုတ်ဘူးအဖြစ်နှစ်ယောက်ကအခြေဆက်မပြီးဖြစ်နေဘူးလေမကြည့်ဟောဟောဟော
တယ်သူတို့အခြေစက်မမီလို့လွတ်တာနဲ့ဟိုကကြုံလာတဲ့ဘောလုံးမှာ run game ကလည်းစွတ်ဖြတ်တော့တော့မှပေါင်းပေါ့တွေပေးနေရဒီတိုင်းဆိုမန်ယူရှုံးမှသိကြတယ်မော်ယူယူဆာကျုပ်လက်မခံနိုင်ဘူးလေဆောင်းကြည့်လိုက်လေရလေကျုပ်တို့တော့မော်ယူအရှုံးသွားပဲဟာဆောင်းကြည့်လိုက်ပါဦးဗျာဒီကျင်တော့ကျွန်တော်ထပ်ပြီးရှုံးတယ်ဆောင်းကြည့်လိုက်ပါကြည့်နေပါကြည့်ပါဟုတ်ပြီဒီကမောင်ရဲ့အယူဆမှန်တော့ရမောင်တော်တယ်မောင်ရှုံးတို့ကျုံလဲရှုံးပါပြီမောင်နိုင်တော့အဲ့တော့မောင်ဘာလို့ရှိလဲပြောအမှန်လို့ပါဗျာကျွန်တော်ဒီပွဲကိုကြည့်ပြီးတော့အခြေအနေကိုသုံးသပ်ကြတာကိုရဲ့ငင်းနေလို့ဆိုတော့ကျွန်တော်ပြန်ငင်းနေရမောင်ရဲ့ကျုံနေရလေဒီအားကစားတဲ့ပတ်သက်လို့ခဏခဏဆုံနေနော်ကျုပ်ဒီနေ့ဘောလုံးနဲ့ပတ်သက်ပြီးဆုံလာများပါလေဟုတ်တယ်ဘိုးလည်းဘောလုံးကအင်ပက်ခရီစီဖြစ်တယ်ပါအရင်သဘောကျလူလူကကျွန်တော်လည်းဘောလုံးနဲ့ပတ်သက်ရင်ဘာမှမလဲနိုင်ဘူးလားအဲ့လို့ဆိုရင် that this is my cut မောင်နဲ့ကျုပ်ကောင်းသောဆုံခြင်းနဲ့ထပ်ဆုံခြင်းနဲ့ပါကိုစီကိုလာပြန်ပါစားရတယ်ခဏနားမှလည်းတနားရလောက်ပါဘူးအဲ့ဒီချိန်တွေမှာပဲရအောင်လို့မှီအောင်လို့စားကြပါလားညနေကြတော့နားရင်ပဲချိန်ပေးတယ်ညနေတော့မပေးပါဘူးဆရာဘာဖြစ်တော့ဟိုချုပ်ချက်တွေပါလေ order တွေကြနေလို့ရှိရင်ကျမတို့ကတော်ကျွန်တော်မကြိုက်တာအဲ့ဒါကြီးပါကျွန်တော်မကြိုက်တာအဲ့ဒါကြီးပါတယ်ဒီလောက်ကြီးခိုင်းလို့ရှိရင်သူတို့ပင်မမှာပါဘူးဟာသူတို့လည်းလူသားတွေပဲမိထားလို့မရအောင်ဟုတ်ကဲ့သူတို့မှလည်းသူတို့အကြောင်းနဲ့သူတို့ပျော်စရာရှင်စရာလေးတွေစိတ်ဝင်စားစရာဝါသနာပါလေးတွေရှိမှာပေါ့ဟုတ်တယ်မလားဟုတ်ကဲ့ပါအဲ့ဒါလေးကိုဒေါ်ခွန်းကိုလည်းဖန်တီးပေးရအောင်ဟုတ်ကဲ့ပါဆရာ
ဒါမှအလုပ်သမားတွေကပျော်ရွှင်မှာပေါ့ဟုတ်ကဲ့ပါဆရာခင်ဗျားပြောလိုက်လို့ရှိရင်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာလုံးလိုက်တဲ့ခါကျတော့ခင်ဗျားတလွေးတွေယူခဲ့ရှောက်ရှောက်လို့ဟုတ်ကဲ့ပါဆရာအော်ဘာဟုတ်ကဲ့ပါဆရာလေဘာစကားကြီးလဲတာကြီးอ่ะ sorry ပါဆရာ sorry ပါဒီမှာတော်ခွန်းခင်ဗျားကိုကျွန်တော်တခုပြောပြမယ်သူတို့အလုပ်လုပ်ခိုင်းပြီးလောက်ခပေးုံနဲ့တာဝန်ကျေပြီးလို့မထင်နဲ့သူတို့ရဲ့လူမှုရေးကျမ်းမာရေးအစားခင်ဗျားကတာဝန်ရှိတယ်နော်ဟုတ်ကဲ့ပါဆရာပြီးတော့သူတို့တွေတဲ့မှာဝါသနာနဲ့ပါရမီရှိတဲ့သူတွေအတွက်ကျွန်တော်လုပ်ငန်းတစ်ခုကျွန်တော်စီစဉ်ထားတယ်အဲ့ဒါသာအကောင့်ထဲဖော်နိုင်မယ်ဆိုလို့ရှိရင်ခင်ဗျားကိုယ်တိုင်အဲ့အလုပ်ကိုစီမံအုပ်ချုပ်ရမှာဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာလူခင်ဗျားလွယ်လွယ်မပြောနဲ့ဒီမှာကျွန်တော်လုပ်မယ့်အလုပ်ကကျွန်တော်တို့စက်ရုံကိုကိုစားပြီးမှအမျိုးသမီးဘော်လုံးအသင်းကျွန်တော်ဖွဲ့စည်းမလို့ဘလုံးကစားချင်းကိုစိတ်ပါဝင်စားသူများဒီမန်နေဂျာချုပ်ထံကို31ရက်5လ2000ခုနှစ်အတိုင်းပဲစကင်းပေးသွင်းနိုင်တယ်ဟေးဘလုံးကစားအောင်လေခြေောက်ဝင်နေပေါ်မှာရိုင်းတရိုင်တိုင်းနဲ့ဆိုမှဘလုံးကန်လေခြေောက်ချုံညာချုံလောက်ပြီနော်မိန်းကလေးဘလုံးကန်ထူတော့ထူနေဟာအံဒီရတော့ကွာထွင်လိုက်ပြဟဲ့လေသူများချက်ဦးပြပြစမ်းသကြည့်ရမလေးဘာတွေကကန့်ချင်တော့အရင်ခွင့်ပြုမှာမဟုတ်ဟဲ့အဲ့ဒါခင်ဗျာပြန်ဆွဲနေရမေဦးတို့ကလေသူများထက်ဦးမထူးမသို့သောလို့လဲကွာအေးမစိုးပါဘူးဘာလို့လာစတာလဲဟုတ်ဟောတော့ဘာမှမကောင်းဘူးငွေရချေပြန်မှာဟင်အဲ့ဆိုလေဘာမှမဟုတ်နဲ့ချီရမကစားနဲ့လက်နဲ့ကစားလက်နဲ့ဟေးလက်နဲ့လက်နဲ့ဘယ်လိုကစားအောင်မလဲလက်နဲ့လက်နဲ့ဆိုဟေးဘုန်းတော်ကနေရတယ်ဟဲ့ဘုန်းတော်ကအဲ့ဆိုကားရောနေရလားဟင်းငါငေါင်းနေမတူဘူးကနေရှည်ထဲမှာစားโอ้ยชีน่ามากะซาฮึมากะซากะซากะซามากะซานี่บ้ากูเนี่ยตัวอะดิผิดตัวมางาติเน่นี่แน่ซ้องเนาะดิปีอ่ะถ้วยอ่ะมาเตจาดิล่ะแล้วพี่ก็เลยปีอ่ะอากะซาตะมายผิดตัวดิล่ะอะซออสาตองမျိုးสงซาลงยามินี่ไจตาเลยอะกงซาลงยามอะเป็ดซาลงยามฮะอะซอยินเนาะงาเสื่อมเลยซาไว้อะซองาเลยนูๆเลยมาวุชุบเลยซาเลยเฮ้ยมารู้ดิแมเนเจอร์มาดิกูเนี่ยตบไปอ่ะกูยัดไปกูมาแหมเนี่ยซ่าจ๋าว่าจ๋าอย่างกระสายรู้เลยออกจ๋าเลยมันผิดเลยฮะมารู้ป่ะมารู้ซ่าอีซี่ป่ะฮะเอ้ยนี่ซ่าจ๋าเลยแหละบางทีใจเสียตะติฉิ่งลาแก่ละคนไหนลองคว้าเลยดูว่ามารู้ใส่ยังไงมาหลุเป็ดหลุเป็ดတော့บ่ผิดเลยมารู้ดูว่าบ่าหลุเลยมาค่อยมาจิงาดิหลุไก่ปอกไปฮะเนี่ยยกจ๋าเลยตะเกมจอกจอกป่ะฮะဟိုလက်ချောင်းနဲ့ဖက်လက်နဲ့ဖက်ဟောလက်ချောင်းနဲ့ဖက်လက်နဲ့ဖက်ကဲကဲတော်ကြအောင်နော်ဒီတိချိန်လေးပြီဟဲ့မနေ့ပိုင်းဆင်းတဲ့မှာကြီးပြောတာဒီနေ့စိုက်မှာသတင်းလူကတ်ထားရတဲ့ဟာလေးသွားကြည့်မယ်မတက်ချင်မှန်းကိုတော်ပြီလောက်ခရရကကောင်ကလည်းတော့ပြောတာပေါ့ကွာ။ဟဲ့လား။အေးပါဟာ။မသိပါနဲ့။ဘာမှမဟုတ်ဘူး။ဟဲ့ပါ။ရှင်းဖို့တော့။ဒီပြတ်စောပါလေ။အေးစီးသွားပါ။ငါ့ကိုနောက်ရှက်ကုန်ဘူး။ကိုနောက်ရှက်တာမဟုတ်ဘူး။ကိုရတဲ့စကားလေးပြောမလို့။ဟာအဲ့ဒီကစိတ်ဝင်စားအောင်ကို။နည်းနည်းလေးတော့နားထောင်ရအောင်တဲပါ။သူကစိတ်ဝင်စားအောင်လို့ပြောပြီးယူတယ်။ရေးသွားတော့။အခုနကြားရပေါ့ပေါ့မဖောက်နဲ့ဗျာ။ဟာကျွန်တော်ဇက်လမ်းပါ။ဟာဖောက်ဖောက်လို့လေ။နေ့ရက်ဇက်လမ်းနေ့မတ်လမ်းနေ့ငေါ့နားမလဲဘူး။ရေးသွားတော့ဘာလို့ဆိုရအောင်ဗျာ။ဟဲ့ဘာဖြစ်ချင်လို့လဲ
别进来，莫别进来，你俩悄悄来说，你俩别进来，表。都别进来，莫，俺别进。我这个拍完以后，你们两个再买点买点。对，我那天是被他打的，就告诉你们来话，我这个给蛮得多。哎呀，这个让俺死白死呀！小家里你们忽略忽略的，俺来找对哈。哈，再有这么的三万的嘟嘟呀，我还论伢本事呢，老他妈没个累的，大哥一别急呀，可以听人家的。买啥人？啥路呀？哎，我路的。哎，你也别露心，他那岗位露牙的，那么好的，我有哪啥别多的，请家露心，你还有帮东露牙的，他们到没到没？高呢呗，高呢。就到三月嘛，啊，苗子没保住，对不对？啊，棉松，啊，高铁跑来啦，因为他们稳当的，阿龙过来接住他们嘞。就到三月完那边了，啊，苗子没保住，对我把别路地场的来说，就那那个新边的，保住对不对？地场来说，因为他们开发的，未来高呢，钱来高呢，再没，就到后面的三月完那边了。后面呢，苗子暴露，啊，等着等，就弄个地沟地塘去了。俺们地塘来路，就叫那阿个啥子马人，那俺来有人呢，都西湾那边出包拉们收了钱，俺里头都公有钱马人，喏，啊，苗子比你暴露干的熟了，俺们他妈干的，俺里头嘞都个人杀完的，大爷们，我是拿眼看不着，没弄着的就当家吧。保罗在那楼阿在半步木里哦，楼阿偏西边的，没弄把卡来把人楼阿的嘞，楼阿打的过去嘛，不管人家表扬，喏。是呀，好，等明儿呀，保罗跟俺妈走了，刚刚哪有阿妈包喏？不包嘞，哪有阿妈包？他说了些，啥用来没吃呀的包喏？阿妹，没事了，别呀么嘞，吃呀嘛。冇嘞，我保罗跟俺走了，阿老，那老白了路呀么嘞，妈耶。不包嘞，不包嘞。我老看那图哟，我就提到毕业了。呀，太难了。是啊，后来宝马个啥人呀嘛？他们来个啥人呢？没有，不老简单的。那都我别人呢，等到的时候，那弟弟们呢，他们老酒店没有，表露没有的。哦，我是啊。等明天不忙的呀嘞，人家吃的等下真是了，都没快来了，都个啥人的呀妈妈，等明天都来干那个啥去呢？都辣椒了，好，精神没毛病，好，感谢。是啊，等明天对，啥都干不成。六百八百，六百八百。你望我，他没呀？这里有，他没本事那边啥来没路嘞？你那有真正农民，这里有真的啥来？是啊，我弄他妈说话哩，伢别弄我们生意了，我讲这。他没嘛把开开西路来过？不是吧，我讲，他没呀 ？TV 在在打起来。哎，你还在 TV 机前头吧？好吧，喂，保罗干的对不对？你还在弄什么生意啊？不，要不？
စညာတမီးတို့ဘသူနီးပြပေးမှလဲအေးအဲ့ဒီမိကုံဘသူမေးမလဲလို့ဆရာစောင့်နေတာမင်းတို့ကိုဘလို့နီးပြပေးလို့ဒီပါတော့ကျေနပ်ကုန်လေ။ဟာ။လဲဆိုရင်တော့မလွယ်သေးဘူးကိုရ။အာမပြတ်လို့မလွယ်ရမှာလေ။မဖြစ်ဖြစ်အောင်တော့မယ်။ကိုကိုအသိကိုကြီးကြအောင်လုပ်ရမယ်။ညစက်တယောက်နဲ့ဘောလုံးတစ်သင်းကန်ဖြစ်အောင်လုပ်လို့ရတော့တွေ့ပါလေ။ဒါနဲ့အသိကောင်းတစ်သင်းဖြစ်ဖို့ဆိုတော့တကယ်ကိုပါနမီရှိတဲ့ကစားနိုင်တဲ့ဘောလုံးသမားကောင်းတွေထပ်ပြီးလိုသေးတယ်ကိုရ။ဒီတော့ကတော့လူပါတယ်ကွာ။ဘာမှမပူစားမှာလေ။ကို့ဆက်မှာနောက်တော့အမျိုးသမီး၄ပါးလောက်ရှိပြီ။စန္ဒနဲ့ဝါသနာမပါလို့ရှင်လူဘလောက်ပဲများများဘောလုံးသမားကောင်းတယောက်ထွက်လာဖို့ဆိုတာအလွယ်ပါဘူးကို။မောင်ရဲဘာလို့ဆိုလို့ကျင်တာလဲ။ကျွန်တော်ဆိုလို့ကျင်တာကို့အတင်းတော့တကယ်လိုအပ်တဲ့အားကစားသမားတွေရမယ်ဆိုလို့ရှင်ကို့ဆက်ရင်ကဝန်တန်းမဟုတ်ရင်လည်းကျွန်တော်ကတော့ရွေးချယ်ခေါ်ယူသေးကျင်တာပဲ။ဟာအဲ့တော်တော်မဖြစ်နိုင်ဘူးကွာ။ကို့ဆက်မှာတော့လူတွေအများကြီးကွာ။အဲ့ထက်ရွေးသားမှာ။ဒါဆိုတော့ကိုကြီးတင်းကအတင်းကောင်းတဲ့တင်းဘလို့မှဖြစ်လာမှာမဟုတ်။ဟမ်အဲ့တော့မောင်ရဘယ်လိုလုပ်ချင်လဲရှင်းရှင်းလင်းလင်းပြောပါမောင်ရနဲ့ကြုံနေကြမှာဘာပြဿနာမှမရှိဘူးကျွန်တော်ဒီနီးပြတောင်းဝန်ယူထားတော့နီးပြတယောက်နဲ့တူတဲ့အလုပ်မျိုးကိုပဲကျွန်တော်လုပ်ချင်တာပါအတင်းနီးပြတယောက်ရဲ့စိတ်ကူးစိတ်တမ်းမှန်သမျှဟာအတင်းပိုင်ရှင်ရဲ့အရှင်ဩဇာအောက်မှာနင်မွန်းသွားတာမျိုးကျွန်တော်မလုပ်တာကြိုက်သွားပြီကြိုက်သွားပြီအဲ့တော့အတင်းကိုမောင်ရစိတ်ကြိုက်လုပ်ပါအော်ပြီးတော့မောင်တယောက်တည်းအုတ်ချိုတာမလွယ်ပါဘူးနောက်ထပ်နီးပြတယောက်လိုမယ်ဆိုလို့ရှိရင်လည်းခန့်ငါပါဒါမှတောင်းဆိတ်သွားမှာပေါ့တကယ်ကိုလက်ထောက်နီးပြလည်းလိုအပ်ပါတယ်အဲ့တော့ကျွန်တော်တကယ်ချင်းတယောက်တော့ရှိရတွတ်တွမောင်နဲ့သူလည်းအားကစားသမားဟောင်းတယောက်ပါပဲသူ့ကိုခေါ်လိုက်မယ်နော်ဟုတ်ခေါ်လိုက်ပါငါပါထပ်ပါပါမောင်ရကိုအားကိုးတယ်အရေးကြီးတာပန်းဝါတဲ့အကြီးကျယ်ကိုရေးကြည့်တယ်အဲ့ပြီးတော့နောက်ထပ်တစ်ခုရှိသေးတယ်ကိုကအလုပ်တွေအများများတော့မောင်နဲ့ကအများအားဆက်သွယ်လို့ရအောင်မောင်ရကို handphone တစ်လုံးပေးထားဖို့အစီအစဉ်လည်းလုပ်ထားတယ်ဟာအလောက်ဒီမလို့အပ်သေးပါဘူးကိုရမတော်ဘူးလို့ပြောနေလေပန်းဝါအထည်ကျုပ်ဆိုင်ဝါကြီးကျယ်တယ်လို့ပန်းဝါဘောလုံးသင်းရယ်ကြီးကျယ်တယ်ပန်းဝါဘောလုံးသင်းကိုနီးပြပေးတယ်နီးပြပြကြီးကျယ်ပါဘာကြီးဟောပါကိုရကျေးဇူးအားကျေးပါဟောတော့ခရီးကတော့ခေါ်မယ်ကွာရေးကြီးပါရယ်ဟာမကြီးပါဘူးသူကဟောခေါ်တာကွာတော့ပြောဆိုရင်ငါတောက်ငါထဲကျလားHello, Nico. Hello, Diwan. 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 Hello, Diwan.ကတော့ပဲဟုတ်တယ်နော်ဟုတ်ပဲတော့ပြင်းနေရပဲနေရပဲပြောင်းပြင်းပေါ်ပြီးတော့ပြေးမယ်လေကွာဟုတ်တယ်နေရပဲနေရပဲတော့မင်းကဘာအောင်နေလဲကွာရောက်ပြီးရောက်ရောက်နေရနားဟုတ်ပါဘူးလားဟဲ့ကနေလူသားလေကွာဟာတင်နာလေးလေကြာတော့လူတွေကြားတယ်ကောင်နေဟဲ့မင်းကတတိရှိရဲ့ကွာမင်းတော့စဉ်းစားမလားပြောင်းလာကွာဟဲ့ကနေဟဲ့ဘာဖြစ်နေလဲပြောင်းလေခနေလေကွာငါလူတွေကြောက်ငါချဲလင်းခေါ်နေတာမင်းကကွာမကြည့်မငယ်နဲ့ခလေးနဲ့ဖက်ပြီးတော့ဖေးရတာတိရတယ်ကောင်နဲ့ခလေးတွေအရန်လဲတဲ့ကောင်တွေကွာကြောက်ဟာအဲ့ဒါထားဆိုမင်းကအရေးကြီးကိစ္စတိုင်မင်းစရာရှိလို့ဘာလဲပြောငါအခုဘောလုံးအသင်းတစ်သင်းကိုကင်နေတယ်ကွာငါနီးပြလုံနေအမင်းငါရဲ့လက်ထောက်နီးပြလို့ဘုမင်းကလာကွာငါမအားဘူးကွာမအားဘူးဘောမအားလည်းနေလေအဲ့ဆိုငါတယောက်ရှာမောငါအခုကင်နေတာမျိုးသမီးဘောလုံးအသင်းဆိုတော့ရပါမထက်ရှာလိုက်ပါတောက်နေရအောင်ဟဲ့ကောင်ငါအားတယ်အားလေမအားဘူးဆိုအားလေတကယ်လားဘယ်တော့ဘယ်တော့လာလို့ပါ့မေးကြောင်ကမသိခဲ့ပဲအားပါလို့ကွာဘယ်ကနောက်တာโอเคတော့ဆိုโอเคအ
Okay, okay. Aku langsung ngaruh tanya cik ni, mesti bawa bau ni mana? Eh, gua. Kau tu masa pelajar mana dia awal? Hah? Eh, gua. Nampak lima jauh lau tak jangan lo. Ngaruh tanya cik mah doa ni. Eh, ni pelajar lu, kau ni mesti dia jiwam. Macam jiwu ni macam mana? Gua tu awal saya jual lu ni, macam sih je nak. Bukan xia lu macam ni apa? Pelajar lu lo tak kau mah macam ni. Mana ni pelajar mana ni? Kau tu mah lu macam gua, ha? Nampak lu macam. Lelang kong ke sana ni lu, lu lu. Lurah lo hoba, kita siapa mesuain yo? Belu ni amu mah tua siapa jam? Hehehe, di sini di kama, letak ni biaya. Kangan lah, ye jisu, yau ni. Hoba ni, wah hoba ni siapa? Eh, di ni amu siapa? Siapa tema ni siapa? Eh, aduh siapa mau tidur dulu? Jiwa me, tuan me, amu me, mesti macam mana? Tuan, tuan, tuan ya. Kau nak lu nak, mesti buat ni sumi ni, kebio, bawa tua siapa? Ye lu ye, pi pi bu, ini. Aku bermau zong tuan yang meniaga. Kau ni kau tu yang mana tu ya? Ini dia kisah gua. Si dia suruh ngamah sahaja lah, boh. Yang mimpah tahu, mak. Ini apa bila? Ini kau tu bukan ya? Hei, tu tu caca. Ini dia kisah cina tu, pakai sahaja. Kau kira mana? Hello ya, jangan aku. You don't need to be able to talk to you. Ha! Hey, you're not going to talk to me. Yeah, you're not going to talk to me. Oh, well, you know, I'm going to talk to you. I'm going to talk to you. Yeah, I'm going to talk to you. เนี่ยเราจะเอาเลี้ยงช่วงมันพี่เนี่ยคุณยังมาสิอ๋อเมียเนี่ยมือมีบอลเลยเป็นกิจสาเปรย์เลยไม่ใช่หรอเมียโอ้ใต้เนี่ยปีเนี่ยจำได้ไหมเลยใต้เนี่ยปีเนี่ยมือเลยไม่ใช่ใต้เนี่ยปีเนี่ยนี่สิท่านท่านสัญญาเนี่ยก็วางอะไรอ่ะเออจะเอาเลยเอกิจเอาหน้าช่องเนี่ยจะเอาเต็มมาจะเอาลูกจีนก็สาดมาดิไม่ใช่เนาะเอาเต็มจะเอาเต็มอ้ามยาวอย่าดูข่าวถ้ากูเล่าเรื่องไม่ใช่เนี่ยน้าแต่ท่านเมียเนี่ยชาบิดังหมดอ
ရှိနေတယ်အဲ့ဒါအရေးကြီးလို့အကူညီသားမှာပဲအေးအဲ့ဒါတော့ငါရှာပြမှာကူညီရှာပြမယ်ကူနေတယ်အဲ့ဒါတော့အဲ့ဒါကျွန်တော်သွားအောင်အစင်းနိုင်အောင်ခေါ်တော့ပြောမင်းညံလိုက်ညာဖြစ်ဖြစ်နေသားမှာအဲ့ဒီကိစ္စချိန်လာလားရှိလို့သွားအောင်လေညာဟာနင်ဘယ်လောက်ကြာလဲညာငါပြေးလိုက်ပါမယ်ဆိုငါပြေးလိုက်မယ်မလုံသားမှာနေမင်းရနေညာဆရာကြီးငါပြေးလိုက်ပါလောလောဆယ်ညာဆရာကြီးကတော့ချောင်းဟုတ်ပါပြီဟုတ်ပြီညာခဏညာဟမ်ကဲတော့ကဲတော့အဲ့ကျွန်တော်ဗလာအေးအားကစားသမားတွေ့ကျွန်တော်လည်းပုံမှန်ဆက်လိုက်နော်စိုက်ချာအဲ့မဟာပူမြေအေးစိုက်ရုံဖုံးဆက်လို့ရရရတယ်တော့ပြီနော်ဆက်လိုက်မယ်နော်တို့မြန်မာဟုတ်တယ်လေကျန်ခဲ့လို့အကောင်းနဲ့လိုက်တယ်ဟုတ်လားရှင်တွေ့ဦးလားဘောလုံးဆရာကြီးဘောလုံးဆရာကြီးဘောတို့နာမည်ရဲထုတ်ဟုတ်ပါပြီကိုရဲထုတ်ရင်ကိုရဲထုတ်ဆိုင်ထဲမှာဘောလုံးကြောင်းနေပြောနေရချစ်တဲ့လို့ညံကြတာပဲကိုရဲထုတ်ကဘောလုံးမြူသမီးရေးဖို့အတွက်ခင်လိုက်ရွေးနေတာဟုတ်တယ်ဗျာကျွန်တော်အမျိုးသမီးဘောလုံးအတင်းထောင်ထားတာအောက်ကစားသမားတွေပြည်စုံလို့တော်ဘူးတပြည့်လိုက်ရှာနေရတာဘာမှရှာမှမသိပါဘူးဗျအဲ့ဒီဘောလုံးမှနှစ်ယောက်ရပြီးလုံးမလိုက်လို့ဟုတ်တယ်လေငူရောချစ်ချစ်ကောဟာဆန်ဘောလုံးကမလိုက်ဟာလာတယ်ဟုတ်ပါတယ်ဆိုငယ်ပြောရနော်ဦးလေးချစ်ချစ်ကလေနေရွေးစင်တိုက်စင်ဦးဟာတောင်းစင်အခန့်တင်းနေလေကြာဟိုကျွန်တော်အသင်းမှာဟိုနှစ်ယောက်လုံးလာကစားဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ဗျာဟိုအဲ့ဒီအတွက်လေးကိုတကယ်စိတ်ဝင်စားရဲဆိုရင်ဟိုအသေးစိတ်ကျွန်တော်ဆွေးနွေးဖို့With me, well, here's how they look then, John. First, Valencia. They're playing with four at the back and five in midfield today. Relying in the midfield to get forward and score goals, which might just be difficult. Next, a touch from the keeper.Needs to clear it away. Truth has arrived for this team. The talking will stop and the playing will begin. 3-2-3. 3-2-3.
ဟုတ်လေရှုပ်ကုန်ပြီကွာဘောလုံးရောက်ပြောတယ်ဘယ်ကားလဲကြောက်ပြောတယ်ကဘာမှမအဲ့ဒီ4240နဲ့ကိုပထမအောင်ဆုံးစကစားတာဘရာဇီးမသိမှာလေရဟောမှာတော့မသိမရှိမှတာအီတရိုပီဘာအီတရိုပီဟုတ်တယ်မင်းကငါဘောလုံးပြောနေတာတော့သိပါတယ်မင်းအကြီးကြီးရှောက်ပြောနေတယ်ဒါဆိုမင်းတို့ကမင်းနော်4240ကစားတဲ့နှစ်ကဘယ်နှစ်လဲငါထင်တာ96ထောင်ပေါင်း60ဝန်းကျင်လောက်ပေါ်တာကွာထင်တယ်မလုံးနဲ့လေအတိအကျပြော ແຕ່ນາລຸຖ້າແມ່ນກະບ້າບໍ່ລົງພ່ອຈະອຸກກະດາຈູຮາບຣັນຊາມາພິຢາກຜູ້ຈູຮາບຣັນຊາວດາຢາກດາລະແຕ່ຄຸນນີ້ດໍໃບຫມັ້ນມີແຫຼະອັນອັນດາຈໍດາບໍອັນມີອະຕິດາຈໍບໍ່ອະຕິດໍແມ່ນເມີດາແມ່ນອະຕິດໍແມ່ນຫັ້ນກະບ້າມາໂຕຕໍຟຸດບໍສາບໍໄດ້ຄຸນນີ້ບັນນະຄຸນນີ້ແຫຼະບໍອ້າວບາຮູ້ກະຊາໄດ້ຄິດວ່າຄຸນນີ້ຕິດຈາບໍລະຄຸນນີ້ຕິດຈາບໍລະຄ
不能。有啊，没好。哎呀，难。没好包瓜。难都难包的。哎，包难的叫你。哦，好难。好难，比那我比那我那那。啊，谁说来着？呀，包里表面是软的一边。啊，这表面你也对了。哈，你也嘛对对个对。哎呀，你表面表面嘛。唱歌啊，我在施工的嘛，甚至来那个嘛，肩膀嘞，包龙背嘛，不拉几顶来扒嘞。哎，你不拉几顶呀？放出放生那个，后面啥个啥别打开嘞？哎，你嘛扒嘞包龙的嘛呀？比利、弟弟、爸爸过来下。可那新路表嘞，个把包龙背就乌克兰行，做下班那个，把马皮让拉到来哩。哎呀，你嘛让带到的嘞？都在福宝江表我们啦。昨天发布啊，唐国啊，可能是离婚的嘛，好难落考的，你咋能对嘛啥感觉了嘞？谁明呢？啊，你怎么？第二年嘛，每个来 PPT， 跑龙个奖对来了。啊，老对嘛咯。罢了，跑龙个啥不考不落啦？也你别也。都对，罢也弄，来唱来唱。白话他就说用啊，对呀，你别来，来唱你别，你嘛拉啥你家是了？对了，等明天俺拉上你家不？你忘，你嘛过了八月拉上了嘞。哈，跑龙个啥不不？跑龙个啥进路？哈，对，对呀。老爹，你不是也吃得偏嘛？啊，咱们吃点肉，也有偏嘛？我们这老好事业了，他过境干啥呢？这阿忠一确定都能培养的，那学习这边呢，instant干嘛会嘛不？你们也对了，我嘛弄的？嘿，谁要我的？他们叫我弄，伢人问阿贝的。你说阿贝的？谁来养的？阿来贝的。我弄你家了吧？你家了，我弄起嘛，我弄干净的。我弄干净，再搞。不用，我老弟在阿家跑，不用这么忙。我说为了能过完这工作关，这么关键没有？啊，你在阿家不用啊？啊，没那干了，没有了，过完工作关了，都，俺们就没事了，没完没了，没完都。Thank you.
Okay. ยาไล่ไปยาๆๆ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 ๆ
ကမ်းမဲ့ချင်ရကမ်းမဲ့ချင်ရညာချင်နိုင်ကွယ်တိတိဒါဆိုအတက်ချိန်မဲမန်ရွာရှမ်းကောင်းတယ်နော်ရှုံးဖို့ကြောင့်လုံးဝမရှိဟာပြေးလာလားချစ်စုဟောတေးကြပါလေဆိုကိုကြီးကွာလဲဟာဒါဆိုရင်ပရင်နဲ့အတိုင်းပဲပေါ့တေးရင်ဆိုတော့အလုံးစုံပြောရနော်ကံရောချီရောရှမ်းကောင်းမြာကျေးဇူးပါဟေးဟုတ်ကိုကိုပြန်လာမှကြီးပဲနော်။ကြာကြာကျွန်တော်ပြန်လာမှ။ဟဲ့လို့ဟိုမှာမှားထားကြာကြာပြန်လာမှကြီးရေးရတယ်ပြန်ထည့်ထားလိုက်။ရက်နှမနှမမလေးဟောပါလေပါကြီးစားဟိုညီမလေးရဘလုံးရောက်မှတာပါလေနော်။အဲ့ဘာဖြစ်။နာမည်ဘလို့ခေါ်လဲ။ချစ်စုဝင်းနဲ့တနင်္လာအင်္ဂါဗုဒ္ဓဘုအတက်တည်းပဲမှဲလဲတာ။ဟာညီမလေးတို့မိန်းကလေးတို့အရန်လိုချင်တာပဲ။ဘာပြောလဲ။ကန်ထားလိုက်မှာနော်ဒီကကစ်ပြင်းတယ်။မဟုတ်မဟုတ်တလုံးမထင်နဲ့။ဟိုညီမလေးတို့ဘေးရင်ရောဘောလုံးရောနှမျိုးစလုံးကြောင်းနေတယ်တခါမှမတွေ့ဘူးဘူးလို့ပြောတာ။ဟုတ်ဘောလုံးကပ်ဖို့ဝါသနာပါလေနော်။ကန်မှာပေါ့။ဒါဒါမှမဘာတော့ကန်မှာ။ဟာအဲ့တော့မကူနဲ့အစင်းနဲ့ရှိတယ်။တကယ်ကမလား။တကယ်ပြောတာနော်။အော်တကယ်ပြောတာမနောက်ပါဘူးဗျာမနောက်ပါဘူး။ဒါဆိုကစားမယ်။ချစ်စုရဲ့ဇာတာလူများနဲ့လောကကန်ရမှာအောင်မြင်မဲ့ဇာတာ။ဟာကျေးဇူးပဲ။အဲ့ဒါကွက်တိပဲဗျာ။ခိုင်ကန်စီဒီအလုံးခဏနေထားပါကျွန်တော်တို့ဘောလုံးသင်းကိုပို့ပြီးအားရှိအောင်လို့ပြင်ပအားကစားသမားတွေကျွန်တော်ခေါ်လာတယ်အဲ့တော့တယောက်မိတ်ဆက်ကြပါနင်းနင်းချီချစ်စုနနုချစ်ချစ်ပေါ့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 လဲပါဟောပါမဲဦးဆဆလူလာစီစီဘုမတထတူတူတင်းနေကြောင်းတောင်မှတ်ထားကြပေါ့အဲ့တော့ဘောလုံးသင်းတင်းဆိုတော့တီးမော်ရှိမှအောင်မြင်မှာဖြစ်မယ်
ဲ့တော့အားလုံးစစ်စစ်လုံးလုံးညီညီညွတ်ညွတ်နဲ့ကိုညီမချင်းတို့သဘောထားပြီးအားလုံးစားကြပါအားလုံးဟာတသိန်းနဲ့တစ်စိတ်တည်းဖြစ်စေချင်ပါတယ်ဘယ်အားလုံးကျွန်တော်ပြောတာသဘောပေါက်လားပေါက်ပါတယ်ဟုတ်ပြီလောမတဲ့ဆိုရင်ဟိုလက်ရှိအားသာမဟောင်းနေနဲ့အခုရောက်ရှိလာတဲ့အားသာတဲ့၅ခုနဲ့တယောက်ချင်းတယောက်ဘယ်လိုရှိတယ်ဆိုတာ opening ကစားရင်းနဲ့လေ့လာကြမယ်နော်ဟုတ်ပြီလားဒီ opening ကစားမယ်အချင်းဆုံးလားဟမ်ဂီတာတစ်လုံးနဲ့ note ဆုံးနေတယ်ထင်လို့လားအေးလေဒီမှာငါ team format ချနေတာဟွာဒီမှာကျန်က442ပုံစံချတာဘလို့ကြည့်စမ်းဟေ့ရောင်မင်းဟာလေကွာအလေတန်းအောင်ရှေ့တန်းအောင်အပြင်းလူတွေကြီးပါလားတို့တရားလူကြောက်မထဲဘူးတုံးအောင်မင်းနဲ့က idea ချင်းကွာရဲဆိုအဲ့ဒါပဲမိအောင်စူးစမ်းလိုက်အောင်နော်ငါအပြင်းလူတွေးလူတွေငါကြည့်နေအောင်ငါခြေပဲကြည့်ပြီးဆွဲထားတာရဲ့ဟုတ်လေမျက်မျက်နဲ့တော့လုပ်လေကွာနှုတ်ဆို main ကလေးလေးနော်ငါကွာစီကွာစီအားလုပ်ဖို့မှာမင်းကိုအလုပ်လည်းမတတ်နိုင်ဘူးပြောင်းငါဆွဲတာကမှ442ပုံစံကွက်တီပဲဒီလူဒီလူတွေနဲ့အားရှိသွားပြီအသင်ကခဏလေးဟဲ့အောင်မပြောင်းနေတော့532မင်းကစ်လိုက်အဲ့ဆွဲကြံ532ဆိုရင်မင်းက532ဆိုရင်နောက်တန်းကိစ္စမရှိဘူးထားပါတော့အလေတန်းနဲ့ရှင်းတန်းပြော့ပြီပေါ့မင်းတကိုးမှမရပဲနေမယ်လေဘာဖြစ်လို့ပြော့တာလဲဘယ်လိုလိုမင်းထင်တာမင်းကြည့်ရှင်းတန်းမှဆိုရင်ဒီချစ်ချစ်တို့နူးနူးတို့ပဲအားထားပြီးကစားရမှာအလေတန်းဆိုရင်မှဘိုမားတို့စုစီတို့ကပြော့တယ်ကွာတို့နေအောင်အီအီတို့ရီတို့အစားတို့ပြီးကစားရမှာဂိုးဆိုလည်းကြည့်လိုက်အောင်นี่ๆเนี่ยสายหยองซูๆเนี่ยช้าสิเอ๊ะอะล่ะมึงดาเมนไปมึงบอกว่าไรท์มาก็ป่ะมั้ยอโพยอ่ะตุลุดิไม่ป่าวซูมึงก็กวนเองมึงไม่รู้หรอกเปล่ากวนงามากวนไม่ตัดหน่อยกว่าฮะงาอติ้งก้าวหมดด้วยงาซีซั่นซ้วยท่าดาอย่างบดุญญนามาไม่จีน่ะလိုင်းနဲ့ဆွဲမယ်အောင်လာတော့အောင်နော်ကဲအောင်ခလိုက်နားတော့ပြပါနော်
တို့ကျွန်တော်တို့အသင်းအားဘကူမအသက်ဆောက်ဖွဲ့စားအသင်းဖြစ်နေတော့ကျွန်တော်တို့အတက်ကင်းပုံစံဦးစားပေးကစားလို့မရဘူးအဲ့တော့ defensive ကိုဦးစားပေးကစားပြီးတော့ counter ကိုအားကိုးရမှာဖြစ်တယ်အဲ့တော့ကျွန်တော် line up တင်ဆက်တော့ကျွန်တော်ဖတ်ပြအောင်မယ်အားလုံးသိချင်တာတော့မော်ကိုသမားကတော့ပါမနဲ့ကိုသမားဖြစ်နေနိုင်နေပေးလိုက်ပါဘူးဆိုဆိုကတော့အဘဘောတွေမှာနည်းနည်းအားပြောတဲ့အတွက်အရင်မှနေပေးလိုက်ပါနော်နောက်တန်းအရင်တိုင်းပဲအကြောင်းလည်းမရှိဘူးအလဲထဲမှာတက်ထားอีนุนุเนี่ยกินเลี้ยวอ่ะบาแม่เนี่ยกะซาบาบอยินกะซาเนี่ยมัสุซีเนี่ยบัววาโตก็มัสุซีอ่ะแล้วเนเน่ไทกะซาอ่ะมาเลยโหบัววาแล้วอะกูอ้าใต้ไม่ปิดดีတော့ปีย่อเนี่ยไอ้ตัวยังมาไม่หนีไปได้ป่ะเนาะชีด้านมาเมย์อู้เนี่ยฉิฉิกาบาแม่เนี่ยยาท่าเลยဟိုခါနေကစားနေတယ်ပုံပုံနဲ့တင်းတင်းရတော့တကယ်အသေးသံမှာဆိုရင်အားပြောတဲ့အတွက်အရာမှာပဲနေပြလိုက်ပါနော်ကဲအဲ့တော့ကျွန်တော်ပြောတာရှင်းနေနော်ဒါအခုအကြမ်းမြစ်ရတာလည်းလိုင်းနေပါဟိုအရင်ပြတဲ့လူတွေလည်းဘာမှစိတ်ဓာတ်ကြစံမရှိဘူးကိုယ့်ရဲ့စူးစမ်းမှုကိုအရှိန်လျှော့ကြအကြောင်းမရှိဘူးအားလုံးစူးစမ်းပါလို့ကျွန်တော်ပြောချင်တယ်ဟာခုမှတွေ့ဘူးလားဆိုတော့ပြောတတ်ပါဘူးသူလည်းတခြားယောက်ျားကြီးမဟုတ်လားသင်ကြီးစားစမ်းမရှိဘူးငါအဲ့ဟောင်ပြောတာမဟုတ်ဘူးကိုအပြင်ကမိန်းမတွေနဲ့ငါတို့ကဆက်ဆံတဲ့သဘောထားကိုပြောတာအဲ့ဒါကျိန်းတယ်လေဦးရဲတို့ကဟိုဘက်ကိုဘက်လိုက်နေတာတိတ်ညာနေအဲ့ဒါအရှာအဲ့ကိစ္စကိုလေနင့်အရင်ကအားသိတာနော်သဘောပေါက်ရေတို့ကညာတယ်ဘာမှမသိဘူးငါပြောတာနူးနူးတို့ချစ်ချစ်တို့လေနော်သူတို့ငေါ့နေရာဝင်ကစားနေငေါ့ကစားနေတယ်ကစားလို့မရဘူးငါအဲ့ဒါကိုပြောသိမသိလဲကဲဟုတ်ပါဘူးအဲ့နေရာမှာကစားရတော့မဖြစ်လေဟိုဘက်နေရာမှာကစားမယ်နေကစားရင်ငါကစားမယ်နေမကစားရင်ငါကစားတော့ဒါပဲအဲ့ဒါပဲတည်ကိုမို့ကိုနင်းလည်းအရန်ဖြစ်သွားပြီနော်အဲ့ဒါနင်းဘာမှမပြောဘူးလားငိန်ခန့်နေမှာလားကဲလေလေတို့နေတယ်နင်းကြတယောက်စံတော့တယောက်ပါမှာခေါ်လာမှာပြီးခေါ်လာမှာဆိုတော့ကျွန်တော်ပြောရဲဦးမှာတေးချရဲဆိုလားအိတ်ကိုရဲထွက်ကြည့်ရတယ်အိတ်ဟာမအတင်းနဲ့ထွက်တော့မှကြောက်ဒါပဲနေမှာမဟုတ်ဟုတ်တယ်အိတ်လေထွက်လေထွက်ဖို့ထွက်လေငါတို့ရှိနေရမယ်ဟုတ်တယ်ညနေသာပေးလို့အားကြီးတယ်သူ့ပြောလဲငါတို့အစုခံအောင်ဟုတ်တယ်ဟုတ်တာပဲဆရာရဲတူကမင်းတို့ပြောတယ်လားဟုတ်သေးပါဘူးကွာသူကြည့်ရရိုးပါအဲနေဘလို့ပြောလိုက်တယ်သူကြည့်မင်းတော့နေဘာမှမသိပဲနဲ့ရှောက်ပြောမင်းနဲ့အိတ်လေကိုဖွဲ့တော့ခံနေရမယ်ညသူ့ဘက်ကကောင်းပြီဟုတ်ပါဟွမင်းတော့နေမဲ့တော့အယောဝင်နေခတ်တည်နေသားမှာဒီမှာပြဿနာဖြစ်နေရကြမှာနင်ကတမျိုးဟာတော်ကြပါတော့ဟာတော်ကြပါတော့ဟာငါ့မျိုးပြောတာနင်မြန်ညာဆန်းရဲ့မိန်းမတွေကလည်း line နဲ့ဝင်နေညိမ့်ကဲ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 တစ်ဖွဲ့လုံးကိုပြောကြရှင့်တို့တွေတစ်ဖွဲ့လုံးကစားကျင်နိုင်ကစားလို့ရတယ်နီးတနီးငါ့မှာရှိတယ်လားရှိလဲလို့လို့ဆိုပြီးစဲခံလို့ရှက်ကွင်းနေဟာနင်ဟာအပန်းနေသားမှာဒီမှာငါ့ကိုကွင်းထဲမှာလေအပုတ်နေတယ်လေးပါလေနဲ့စူကန်ထိတာငါလုံးဝမကျင်တယ်သူ့ကရောက်ဖို့ပြန်ဟမ်ဘယ်လိုခုမှာမသိပါနဲ့ဒီစင်ရစီတန်တာပုတ်မှာဟာတပိတ်တော်တယ်တပိတ်လုံးဝတော်တယ်ကဲဆိုသားပါဘောလုံးသိအချင်းဘယ်လိုရှိလဲမဆိုးပါဘူးအခုအပြင်ကလူတွေပါထပ်ဖြည့်ထားတော့လူတော့စုံသွားပါပြီသူတို့ training လေးနည်းနည်းထပ်တင်ပေးဖို့ပဲလိုပါတော့တယ်လူရောညီရလားညီပါတယ်ကိုပြည့်ရတော့အဲ့ဒါလိုမဟုတ်ဘူးနော်ဟမ်ကိုတို့အသင်းမှာကအုပ်စုကနှစ်စုသုံးစုကွဲနေတယ်နေစားရမင်းကလေးရနဲ့ညာစားရမင်းကလေးရတယောက်တယောက်အစည်းမကတ်ကြအောင်ပြီးတော့အပြင်ခေါ်ထားတဲ့မင်းကလေးရနဲ့ဆိုင်မှာမေးကလေးလည်းမတဲ့ကြဘူး။မောင်ကြီးရဲ့အုတ်ချုပ်မှုကလည်းမျက်နှာလိုက်မှုတွေရှိနေတယ်တဲ့။အဲ့ဒါဟုတ်သလား။ဒါအဲ့ဒါဘယ်လိုပြောရလဲ။ထိုင်ပါ။ထိုင်ပါ။အဲ့ဒါတော့လည်းဒေါသမရှိပါနဲ့။ဒီကိစ္စအေးအေးဆေးဆေးပြောလို့ရပါမယ်။ဒီကိစ္စအားကစားသမားဒီကိစ္စ။နောက်ကိုအမြင်ပြောရမယ်ဆိုလို့ရှိရင်သူတို့ကိုသူတို့တန်တဲ့နေရာမှာပေးထားလို့ရှိရင်က
ฉีแล้วปูเปียตั่บมั้ยพี่รออะเต้นแล้วปูเปีย improve ขึ้นล่ะมาบ่บอลลงอะเต้นตะเต้นทูทองเลยสร้าเอลออากาซาทมาริอะหลูไล่บีตรุลุกขึ้นไหนลุกขึ้นไม่ปุ่นหน่อยอูกูบาปิดลุลุไม่ย่ามาเลยกูน้าเลยอ๋อชิ้นปะจำมาขนาดนี้จนเราเปล่าๆอะกูอะเต้นมาชื่อเนี่ยเมงกะลีอะมะซูอ่ะตรุเบเนียมากะซาก้าวเลยสร้าตรุกูตรุไม่ติကျွန်တော်လေ့ကျင့်ပေးနေရတယ်လို့ဆိုတော့ကျွန်တော်သိတယ်အဲ့တော့တို့နဲ့တင့်တော်တဲ့နေရာတွေမှာထားပြီးပြန်တော့လေတို့ကမကြည်နဲ့ကြအောင်ကဲအဲ့တော့ကျွန်တော်ဗါဆက်လို့အောင်လဲလို့ရတဲ့နည်းတွေအများကြီးရှိပါလေဒီမှာအရေးကြီးတာတစ်ခုပဲရှိတယ်အဲ့ဒါကကိုယ့်စကားကိုမောင်းရင်နားထောင်ဖို့ပဲကိုယ့်ဆေးရောမင်းကလေးတို့ချက်တဲ့နေရာမှာကစားပါစေကွာပါမင်းလို့မလေးမင်းတို့ခဏခဏဘယ်ဘောလုံးစည်းကမ်းတွေမပြောခင်အဲ့ဒီမဲနောက်ဆိုတဲ့ဇာတ်ရုပ်အရင်ပြင်မယ်အခုနောက်ပိုင်းမှာမဲနောက်လို့မသုံးတော့ဘူးကွာလူကျွန်ဘောကို offside လို့ပဲပြောတယ်အဲ့ဒါမဖြစ်အောင်တတိထားမှာအဓိကစမ်းနာမစောဘူးတော့မကြည့်ဘူးဘောလုံးမရောက်ခင်ကိုကကြိုပြေးစရာမလိုဘူးဘောလုံးရောက်တဲ့နေရာကိုက outside ပဲရောက်ကြည့်ရအဲ့ဒီတတိထားမှာဖြစ်ပါကဲဆက်ကလားဆက်ကလားဆက်ကြည့်ရဘရိုကောမင်းစံဘရိုရာကြောင်းအေးမင်းပုတ်တရအမျိုးသမီးဘောလုံးအသင်းကို training ပေးနေဆိုလို့ငါလာကြည့်တယ်အခြေအနေဘယ်လိုလဲ။ဟောမြင်းနဲ့အတိုင်းပဲလေဗျာ။သူတို့က professional ဘောလုံးသမားတွေမဟုတ်တော့အားနည်းချက်လေးတော့ရှိတာပေါ့ဗျာ။လူပဲကြင့်ပေးနေရသို့ပါဘူး။ဟဲ့။ငါတို့စီပြီးနေတယ်နဲ့ကြိတ်ပြီးတော့ခြေစောင်းလို့။ဒါဆိုရင်တော့အတော်ပဲဗျာ။ကျွန်တော်လည်းကျွန်တော်အသင်းကိုစမ်းသပ်ကြည့်နေတာအတော်ပဲ။ကမလေးတွက်နေတာကြာလိုက်လားနေ့ကိုဆရာတမီးကမှားပြီနဲ့တူတယ်နေပါအောင်တော့ခွဲ့တမီးကျောင်းနံပါတ်က15ဆိုတော့ကောင်းမကောင်းအရင်တွက်နေတာအမလေးအရေးတဲမှာဟဲ့ကျောင်းနံပါတ်ဘလောက်ကောင်းကောင်းအသိကောင်းမှကောင်းမှာဟာဦးချစ်စွာမက်ရှ်လာပွားဆိုတော့3ရယ်6ရယ်8ရယ်အဲ့ကနေ့နေပါမှကောင်းမှာဆရာတော့နံပါတ်လေးကိုပြောဦးမှာပဲဒီနံပါတ်နဲ့ဆိုအရန်တရားပဲကန်အောင်အေးပါငါလည်းကူပြောပေးပါမယ်ကဲဟိုအယောင်တွက်စမ်းမအောင်အတင်းတွေအယောင်ဘာယောင်ဝင်ရင်ကောင်းမလဲလို့ချစ်စွာဘူတဖူးချူရဲ့ကြာလာပြေးချူရဲ့စူမုထားဆိုတော့အပြားရူမီကိုတို့မှာကောင်းမှာဟုတ်တော့ဟိုအခုဝင်မှာအစင်းရောင်ဆိုတော့ဘယ်လိုလုပ်ကြမလဲအဲ့ဒါဆိုတော့မယုံမရှိနဲ့နော်ရှုံးလိမ့်မယ်အဲ့ဒါဟုတ်တော့ဟိုမမြင်ရတဲ့အရာတွေမှလည်းစွန့်ရနေရှိတယ်။ဟိုနံလောကတို့၊ကံလောကတို့ဆိုတာရုပ်လောကကိုစုမှုထားတာဒုက္ခပါပဲ။ဟဲ့။ဘာလို့ဖြစ်လို့လဲငါရင်းနေတုံးတာပြောစမ်းပါဦး။အသင်းကအရက်ဖက်ကိုရောက်နေတယ်။အဲရရချဲဝချဲရလိမ့်မယ်နော်။အဲ့လိုမှမလုပ်ဘူးဆိုရင်အခုစီပင်တဲ့ကစားရဲပေါ်မှာပွဲဦးကျိုးပြီးတော့အောင်မြင်မှုရမှာမဟုတ်တော့ဘူး။ဟဲ့ခြေဆိုလည်းကြီးရမှာပေါ့ဟဲ့။ကဲလုပ်စမ်းပါဦး။ဘာလို့လုပ်ရမှာလဲလို့။ဘာလို့ရမလဲ။ညလုံးဆွေတဲ့လူကိုရေ78ခွက်တက်ရမယ်။အဲ့ဒီလူရေတောက်နေတော့မှတနင်္လာနံပါတဲ့အမျိုးသမီးနိုင်မီနိုင်မီလို့အကျယ်ကြီးသုံးအောင်ရမယ်။ဟုတ်တနင်္လာနံပါတော့ငါပဲ။ဟုတ်ဒါပေမဲ့မျက်စိဆွေတဲ့လူကဘယ်သွားရှာ။ဟဲ့အဲ့ဒါဘာလို့မိရလဲ။ဟဲ့တွေ့ပြီတွေ့ပြီတွေ့ပြီ။ငါတို့တာသူ့တိုက်ရမလား။သူ့တိုက်ရမလား။လာလာသူ့တိုက်ရေတိုက်ရေတိုက်တော့ရေတိုက်မလေး။ဘာဖြစ်တော့ရေရေနိုင်အောင်လေ။သာတော့အမပါဘူး။သာမယ်သာ။မလာပြီလာပြီနေနှစ်ခွက်ပဲကျန်တော့လေနှစ်ခွက်ပဲကျန်တော့လေအနိုင်မီဘာလို့ရောလာရင်မဲမရမရတော့နိုင်နေတာနိုင်နေတာရောတက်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 ဘာပြင်းမတောက်နဲ့မြ мян တောက်လေနိုင်မီနိုင်မီနိုင်မီနှစ်ခွက်ပဲကျန်တော့လေနေခွက်ပဲကျန်တော့လေကျန်တော့လေအော်လေတက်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 နိုင်မီနိုင်မီနိုင်မီThank you.
ရှုံးတာတော့ရှစ်ဆရာကောင်းမနေဘူးလားနိုင်နဲ့ရှုံးဆိုတာကတော့လူဘဝမှာလည်းမဆန်းဘူးကျွန်တော်တို့ဘောလုံးအတင်းမှာလည်းမဆန်းပါဘူးကိုဘာတော့ကတော့ဆန်းတယ်ကွာမဘောမှာအရှုံးဆိုတာတစ်ခါမှမရှိခဲ့ဘူးလူတိုင်းကတော့အနိုင်ကိုပဲလိုချင်ကြတာကြီးပါပဲဒါမှကံတရားဆိုတာရှိသေးတယ်ကံတရားဟုတ်လားကံတရားဆိုတာလူကလောက်တာပါမောင်ရဲထုတ် Walking is my fate အလို့ဆိုတာကံကြမ္မာပဲမင်းသားလေကျွန်တော်အတင်းနဲ့တတ်နိုင်ဆုံးကြိုးစားပြီးကစားခဲ့တာပါပဲခန်းစစ်ကိုဘယ်တော့ပဲလုံအောင်ကစားကစားညီညွတ်မှုမရှိဘူး Unity မရှိတော့ဘယ်လိုလုပ်မှညီညွတ်မှုရှိမှာလဲဟမ်ဘယ်လိုလုပ်မှရှိမှာလဲဆက်ရုံနဲ့မင်းကလေးနဲ့အပြန်ခေါ်လာမင်းကလေးတော့မတက်ကြဘူးဆယ်ဦးနဲ့မင်းကလေးမှလည်းနေဆိုင်နဲ့ညာဆိုင်နဲ့ကြောက်ကြောက်အစိမကတ်ဘူးဒီအသေးကဘယ်လိုလုပ်ပြညီညွတ်မှုရှိမလဲမော်ပြောဘူးဘယ်လိုလုပ်ညီ unity ရှိမလဲကွာညီညွတ်အောင်လုပ်လို့ရတယ်နီးလန်းနေရှိပါတယ်ဒါပေမဲ့အခက်အခဲတစ်ခုပဲရှိတယ်ဘာခက်ခဲလို့ကွာအဲ့ခက်ခဲမင်းရအောင်ဖြေရှင်းအောင်အဲ့ဒီအခက်ခဲဆိုတာကိုကြီးပေါ်မှာမူတည်ပါဟာပြန်ပြောသမောဘာဘာမမူတည်ရဲ့ဟလား Okay welcome ကြိုက်တယ်ပြောသားဘလို့ခက်ခက်မြို့လဲပုံမလင်းလည်းမပြောသားတောင်းဆိုလာအသင်းနီးပြနဲ့အသင်းပိုင်ရှင်တထေးချာမှာသူ့စီးကိုစီးလေးနဲ့အလုတ်လုတ်ကြမယ်ဆိုရင်ပုံပြီးအစဉ်ပြေးလိုက်မယ်ဩကိုတော့ပေါ့ပါတယ်တော့ပေါ့ပါတယ်ဘာပြောလို့ကိုလက်ခံကောင်းပြီဒီနေ့အစားပြီးတော့အတင်းနဲ့ပတ်သက်လို့ကိုလုံးဝမပတ်သက်တော့ဘူးဝေမပြောတော့ဘူးအေးဒါဆိုလို့ရှိရင်ကိုယ့်ဘက်ကတခုပြန်ပြီးတော့အခွင့်အရေးတောင်းဆိုချင်အပြန်လာမဟုတ်ပါကြောက်ပါဘူးနောက်ထပ်တို့ဆက်ရုံကထပ်ရှုံးလို့ရှိရင်အကိုကြီးနီးပြလဲပြချင်တယ်ကျွန်တော်လက်ခံပါတယ်ကြိုက်တယ်အဲ့လိုစိန်ခုံမှုမျိုးကျွန်တော်ကြိုးစားပါတယ်โอเคဒီကဲစီပင်ရဲ့ပွဲမှာကျွန်တော်အသင်ကိုပြန်နဲ့ရှုံးခဲ့ရပြီပဲစီပင်သင်းနဲ့ကျွန်တော်အသင်အခြေမကွာအောင်ဆိုအားလုံးသိပါတယ်အဲ့ဒါဘာလို့ရှုံးရတာလဲဆိုတာပြန်ပြီးတော့သုံးသပ်ဆင်ခြင်ကြဖို့ပဲအဲ့ဒါအဓိကဘာလဲဆိုကျွန်တော်တို့အသင်မှာအုပ်စုနှစ်စုကွဲနေတဲ့ကိစ္စပဲကျွန်တော်တို့အသင်ကကိုရနိုင်တဲ့အခွင့်အရေးတွေရပါရဲ့နဲ့တယောက်တယောက်လူပေးမကစားပဲသူ့လူကိုလူကြည့်နေတာကြောင့်ဘိုးတွေကရှားတဲ့ရဲ့သားနဲ့မရခဲ့ဘူးဆိုတော့အားလုံးကိုယ်ကိုသိကြပါအဲ့တော့ပြီးခဲ့တဲ့အတွေ့အကြုံသင်ခန်းစာယူရမယ်ဆိုရင်ကျွန်တော်အသင်ရှုံးခဲ့ရတာစီးလုံးညီညွတ်မှုမရှိလို့ပဲဒါဘယ်သူမှညင်းလို့မရအဲ့တော့နိုင်လို့ခြင်းနဲ့ဆိုရင်ပါတဲ့အားကစားသမားတွေအားလုံးကစီးစီးလုံးလုံးညီညွတ်မှုရှိဖို့လိုအပ်တယ်အားလုံးလို့စီးလုံးညီညွတ်ဖို့အတွက်လုပ်စရာနည်းလမ်းတစ်ခုပဲရှိတယ်အဲ့ဒါပါလဲဆိုတော့ခင်ဗျားတို့တွေအားလုံးကိုစခန်းသွင်းပြီးလေ့ကျင့်ကြဖို့ပဲဒါမှတရားမတော်ခင်ဗျာရင်းနှီးသွားမယ်အပေးယူတက်လာမယ်လိုချင်တဲ့စီးလုံးညီညွတ်မှုရမယ်ဒါမှလည်းကျွန်တော်တို့လိုချင်တဲ့အောင်မြင်မှုကိုမလိုလို့လား။ဒါမင်းကဘေးကားနေတာဘေးဘီ။ဘာကြိုးလဲ။ဘာကြိုးလဲ။ဘာကြိုးလဲ။ညီတို့ရဲ့စားရည်တောင်ရည်နေရည်ထိုင်ရည်စားရရရဲ့တာဝန်ကိုကျုပ်ယူလိုက်ရတယ်လိုအပ်တာရှိရင်ကျုပ်ကိုပြောကြအောင်ဟင်ဟင်အစ်ကိုညီတို့ပြောမယ်ဒီကကွာလေအမေအဆုံလို့လေတတ်တတ်ထားမိပါလို့ခုအပြင်ကအဆုံလေတူတူထားပါလေအားလေးချန်လေးကိုလုပ်ဖို့ပါနော်အေးတမီးရဲ့နေဦး
တို့ဆောင်ကဟိုဒီမှာစက်ယုံနေမှာဆိုတော့ဒီဆောင်တို့တစ်ခုပဲရှိရလေအဲ့တော့ဟိုဒီလိုလုပ်နေရင်ဟိုသူတို့ကိုပဲချမ်းထားလိုက်တမီးတော့ဒီပဲချမ်းနေလိုက်နော်နော်အဲ့ဒါလေးအဲ့ဒါလေးနော်ဟိုလေးစက်ယုံကညာဆိုင်အောက်ဆုံးနဲ့စစိုးကိုကတ်တက်စီထားပေးပါလားဟိုသူတို့အောက်ဆုံးနဲ့စစိုးအောက်ဆုံးကလက်ခံကြဟုတ်ဟုတ်အဲ့ဒါကြောင့်လေသူတို့အောက်ဆုံးကိုကတ်တက်ထားပေးပါနော်ဒီကောင်ဆက်ကြဆက်ကြစီစီလေးနဲ့စီစီလေးနဲ့အစားတော့စားဖို့နေရာကိုလည်းလေတက်တက်ဆူထားပေးတာနော်နောက်ပြီးအစားတော့စားရတယ်ဆက်လက်ရှိနေစားစားလို့ကောင်းတယ်ဆိုရင်စိတ်ချစိတ်လုပ်ပေးမယ်လုပ်ပေးမယ်အန်ဒီကိုဟိုအားလုံးကိုလေဟိုတန်တန်ရှင်းရှင်းနဲ့နေတာကိုစီကန်းထုတ်ပေးပါနော်ဟိုဖွန်ဖွန်အဲ့လိုညက်ပတ်ပြီးရှုပ်သွားနေမနေတတ်လို့မနေပါတာကြာတယ်ဒီမှာညက်ပတ်တယ်မထင်ဘူးအဲ့ဒါတော့စိတ်ချသူကလည်းအတန်ကြိုက်ဟုတ်တယ်အဲ့တော့ညီစီစဉ်ခိုင်းတာလေကိုမှုစင်ပြေသွားပါစေအန်ဒီကောတမီးရောလေအစာမှာ TV ကြည့်အောင်စီစဉ်ပေးအောင်နော်နောက်ဆိုလေအားလုံးကတင်းချောက်ချောက်ကြီးဖြစ်နေမှာနော်မလေးအားလုံးကိုလွှဲရချင်နေတယ်ညီလေးတရားပဲ TV ကြိုက်တာကြုတ်သိတယ်ကြိုက်တာသူကြိုက်တာဟိုဆေးရတော့ပြောပေးမယ်လေဒါမှလည်းအဆင်ပြေမပြေတော့မသိဘူးပေါ့နော်အန်ဒီကောအဆင်ပြေအောင်ပြောပေးပါနောက်ဆိုကအစာမှာမနေတော့ပြန်ပါပြန်လာပါပြန်လာပါစီစဉ်ပေးမယ်စီစဉ်ပေးမယ်ဒီနေ့မှာဒီနေ့မှာဒီနေ့မှာအဲ့ဒီကောသမီးကစက်ရုံဝန်ထမ်းတွေမဟုတ်တော့ဘူးနော်ဘလုံးသမားတွေစိတ်နောက်ရှက်ဖြစ်အောင်မလုပ်ဘူးဟုတ်တယ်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 နူရရေးတော်ဆိုပြီးခွေရင်းလို့ကျလို့ဒီမှာလာဆော့တာမဟုတ်ဘူးဝါသာပါလို့ဒီမှာကန့်လာလို့ဒီဘောလုံးဆော့တာအဲ့တော့အိမ်နဲ့အဆင်တန်းမတူတော့တမီးကလုံးဝမနေနိုင်ဘူးအေးပါတက်နိုင်ဆုံးဖြစ်အောင်ငါစီစဉ်ပေးပါမယ်အဲ့တော့နူစိတ်ခံဖြစ်လို့ရတော့စာမမနေဘူးအိမ်ကိုပြန်လာအင်းဟာအိမ်ကဘယ်နှလုံးရှိနေလဲအိမ်ကတလုံးနဲ့ရှိဘူးရအများကြီးလူနေရမှာလားဒါကအိမ်ကတန့်ရောတန့်ရလားအိမ်ကမတန့်ရင်ဆိုးတယ်မလေးအိမ်နာလည်းတန့်လည်းတန့်ပါလေအိမ်နာ၃လုံးလည်းရှိတယ်ဒီမှာအိမ်နာကြိုက်တတ်တယ်ဆိုရင်၃လုံး၃လုံးယူထားလိုက်ဟုတ်ပါဘူးကျွန်တော်တို့အဲ့လိုမှရပါဘူးခေါင်းကရင်းမောက်ပါလေအဲ့လိုနေတာနော်ဘာလို့ဆိုရင်လေဝင်လေထွက်မကောင်းလို့ရှိရင်ဥရခေါင်းရင်းမှုကလည်းဘယ်ယူစီယူစီအေးအမခင်းရချင်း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 အေးသမီးတို့ရေနေ့ဆိုင်ကိုဒီဘက်မှာချပေးလိုက်တယ်ပါပြားဆိုင်တော့ဘယ်ဘယ်မှာခွဲချပါလဲသမီးတို့ရောဘယ်နေရာယူကြမှာနေဆရာဒီမှာပဲရှိရတာခုမှလာနေပြီအေးလေစစ်တာလိုက်သူခွဲကြသူလာပါလေနေရဲဲပါလို့ဒီမှာလည်းနေလိုက်တော့သမီးဒီမှာလည်းဖြစ်တယ်ဒီလိုက်ဟိုကန်ကန်ရအောင်လို့ကျလိုက်ကျလိုက်ရေကဝီစီမိုးရောက်တဲ့ညမှာခဏရထားပျော်ရှင်းအားနည်းချက်တွေပြောပြမယ်နော်ချစ်ချစ်ကဘာသတိထားမလဲဆိုတော့တကယ်ပွဲမှာဆိုရင်ဒီလိုနေရာကိုတကူရနိုင်တဲ့ခွင့်ရေးရှိတယ်အခုအဲ့ဒီခွင့်ရေးဟာသူများဖြတ်တော့လို့ပြတ်သွားတယ်ဆိုတော့ဘာကြောင့်လဲဆိုတော့ချစ်ချစ်အားနည်းချက်က quality first step ခေါ်တယ်နော်ဒီ quality first step အားနည်းတဲ့ခါခုဘက်ကအစင်သင့်မဖြစ်တဲ့ခါတစ်ဖက်သင်ကဖြတ်ထုတ်တာခံဟုတ်ပြီနော်နောက် quality first step ကိုတတိယဟုတ်ပြီစားမယ်ကြည့်မင်းကလည်းပြန်ကောင်းမှမဟုတ်တော့ဘာကြောင့်ရမ်းလို့ရလဲဟုတ်တယ်ဘောလုံးလူရည်ဖြစ်တာလေမတော်စားဖြစ်တာလေပြင်းရလို့တာမဟုတ်မင်းကဗလာရေးပါကွာဟုတ်တယ်ဟုတ်ကဲ့ဒါဘောဆန်တာပဲပန်းခုတော်မှုတာဘာဖြစ်လဲမင်းလူတော်စားလိုက်တာမမြင်ဘူးလားဟုတ်တယ်ဟုတ်တယ်ကဲတရားတော်ကလည်းပြောမနေကြနဲ့ကဲဒီမှာချစ်ချစ်ဘောလုံးကန်လို့ဆိုဘယ်တော့မှညက်ပတ်တဲ့စိတ်မထားရဘူးအနိုင်လိုချင်းရိုးရိုးသားသားရှင်းပြန်ပြီးအနိုင်ယူရတယ်ညက်ပတ်ပြီးနိုင်တဲ့အနိုင်ယူမှုမျိုးဘယ်သူကမှထင်လဲမကြည့်ဂုံလဲမကြည့်အဲ့ဒါမင်းမြဲမြဲမှတ်တာကဲတော့တော့ဒီဘောအားလုံးလာလိုက်ကြတော့စိတ်ထားရောရေရေလို့ဟုတ်ပါဘူး။ဟောစင်ကပြောင်းပါရမယ်။စင်ကပြောင်းပါရ။အကျိုးရတယ်။ဟုတ်ပါဘူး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 ။
要啊，来，这路边阿克咱他妈看不见，现在到了。谁要是往那单那边的过去了嘛？你娘们记得，你就住到屋里。好，阿克说没有去，住住下就完了。我就好，我没有，吃了就你路边的那一晚没，没有吃了个谁的，没吃几个，叫我们啊。好。谁要是敢不去，我老婆。不要皮，阿姐。谁要在东南城那些边？阿克说，我娘们回家了，今天不准你去要。 没有，他还笑没呢，他谁要都要没样没地方，你进来过去了，等下他到了。嗯，吃了吧，先别急吧，不急。他跑了那么点，我吃了吧，没地方去好了。哼，没急，留下吧，把他留，快点，快点，快点。哎，对了，把我去，要看房。没有，你爬到我那骨头了。那以前谁没有谁敢看见了？哎呀，吃了么那边那间还上来个。 我烧开来着，都要枯荣了呗，啊我，啊等我烧开来着。有二楼，有房子，二楼有皮草，有过来吧，有啊嘞，有哪里房子啊？哪里边？阿婆嘛。 阿娃在那扒那个啥的呢？不得了！阿爸我妈你怎么看？你这样表达了，俺得气的气多了。俺想提前，俺娃在那提前烧干了，俺回去。你这是你妈！好了，苦中了，不也应该在搞的嘛？该做事的不好，那我让我走。 没有的了嘛，哈，明天吃了个蛋，别弄那么多。啊，都怎么？吃了个蛋嘞，也没蛋呀，不别弄嘞。哈哈哈哈哈！姐姐，姐姐跑路哪来？哦，都你别想，你老路家的嘛，莫做没做表嘛，你哪了嘛嘞？没有来哈，跑路个啥呢？没找到啥皮蛋没，皮蛋有带了嘛？哎，我这挖皮蛋。哎呀，姐姐干的电话哩，啊，你弄来把玩嘞？别不是我。 没有了电话嘞，哎，电话是我，再来留电话是，谁来留了三个字啊？加呗。好，没有，你跑哪里呀？你跑哪里？ 你要来哈，春天没生哪能家来？我拢不敢弄的。好大呗，可俺这里有那棵啦。啊，我那是毛叔叔啊。哦，没有了。哦，你家哪里的啦？毛啊，啊，小腿嘛，小路。啊啊。狐狸，嗯，俺不没有带留着过，俺不是有十三吗？ 阿婆拢干你老公，我们俩出去呀，没五十在带老板了。哎呀，来找黑，阿婆嘛呀，哎，他没有给啥，都留在我们老公身上的。哎，老公，俺老公有呀，俺老公出去生意事，俺阿婆也出去，让我阿婆带娃，俺老公嘛，俺们哦，弟弟在，只要他们给我，现在。 哎，我也出去跑点了，那老弟阿妈又要家来，我好苦啊，我好苦。你老阿妈看不到我，对吧？你啥时候到家里头？你老阿妈到家里头，到家我要送妈送了我。
ဲဘုရင်ထုကအဲ့လိုရာအဲ့ဒီလိုမှအဲ့ဒီလိုပဲဟေးอืมထင်တော့ထင်တာပဲကိုနေ့ကချစ်ချစ်ကစားရဲမတော်တဆထိလိုက်တာစိတ်ဆိုးမှန်ဆိုးနေပြောနေတာဒီလူကြီးနေဦးအပေါ်မရိုးသားပါဘူးဟာအဲ့လိုနီးပြဆရာမျိုးနဲ့ဆိုရင်ငါတို့အတင်းရနေမြန်မြန်နှုတ်ထွက်မှကောင်းမယ်ထင်တယ်ဟာနေရလဲဆန်းတော့မစိုးပါနဲ့ဟာငါတို့ဒီလောက်တောင်နေချင်းလာလို့ငါဘုရင်ထွက်ကြောင်တင့်နေမှာငါတို့ဘယ်လိုလုပ်ပြီးစိတ်ကြိုးစားလို့တင့်တော့မှာလဲဟာဟာငါတို့တော့လေဒါမျိုးလာမဆန်းနဲ့မီးပွင့်တော့ဟောဟဲ့ဒါနဲ့သူ့တငယ်ချင်းတွတ်တုံမောင်ဆိုတာဘယ်လိုလဲသူလည်းအတူတူပါပဲဟာမဖြစ်လို့လဲဆိုတော့သူ့မျက်လုံးကြီးငါ့ပုံယူတော့ဘူးဟာဟဲ့အဲ့လူရဲ့မျက်လုံးကြီးကလေတောင်တလုံးမြောက်တလုံးဟောင်းနင်ကဘာလို့သွားပြီးထင်လွဲနေရလဲနေပါသေးလို့လဲဟာသူ့ရဲ့ညာဘက်မျက်လုံးကလေအရောက်အသက်ဝင်နေတာနင်ကြားဘူးလားဟိုချစ်ချင်းအဆမျက်စိရာတဲ့တော်တော့အေးရနင်အဲ့လူရင်းနဲ့တော့သွားပြီးမပတ်သက်ချင်စမ်းနဲ့ဟင်းလက်ကဘောလုံးခုတုံးလောက်ရောလေကိုတို့ရှာနေဟုတ်တယ်ဟုတ်တယ်ဒီမှာအရေးကြီးဆုံးကဇာတိတာပဲဟာငါတို့ဥရထုကိုအန်လဲအန်ဝမိတယ်အချိန်လည်းမကြည့်တော့ဘောလေကြီးလိုပဲဘောလုံးတော့စက္ကန့်လေးကန်နေတယ်ဟာမရှိဘူးဖြစ်ဘူးပြဿနာကိုဆက်စီကိုညာလို့ဖြစ်နေတယ်ဟုတ်ပါပြင်းမယ်ပြင်းမယ်ဟင်းတော့ကြာနေအောင်ဟောက်ခံနေအောင်ပဲပြေးနိုင်မှာလို့မှာပြေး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 ရတော့မင်းအဲ့တိုင်းပဲငြိမ်ခံနေတော့မှာလားတဲ့ငြိမ်ခံနေတော့ဘာတတ်နိုင်မှာမလို့လဲကွာအာဘဲုံလဲမင်းရတယ်အခုမေးပြမင်းကိုလှုပ်ချပါလေဆရာရမ်းသွားတာပဲအမေဖြည့်ရှင်းတင်တယ်လိုရောကွာဖြည့်ရှင်းစံမလို့ရောမဟုတ်တဲ့တည်င်းတစ်ခုလိုက်ပြီးဖြည့်ရှင်းနေစံမလို့ဟာဘယ်ဟုတ်လဲကွာမင်းကလေဟဲ့မင်းကအလုပ်လုပ်တာအများနဲ့လုပ်တာလေကောလာဟာလာဆိုတာမင်းကဘာမှမဖြစ်ရှင်းဘူးဆိုရင်မင်းကိုပို့ပြီးတော့ထင်းပြီးလွဲကုန်လေအဲ့ဒါဆိုမင်းနဲ့ငါအိုင်ဒီယာချင်းမတူဘူးကွာငါကနေရာတော့လိုက်ပြီးဖြည့်ရှင်းနေငါအလိုလိုနေကြွတူဖြစ်နေမှာမဆိုင်ပါဘူးရဲထုတ်ရမင်းကလေထားလိုက်ပါကွာအချိန်နဲ့သူ့ပါဆိုနားလေွားလိုက်နားမလဲလေနေအဲ့မင်းတို့တချင်းချင်းဆိုဘဲတော့လေငါကြားရတဲ့အတန်းကြီးမခံနိုင်တော့ဘူးမင်းကလေး18ယောက်ဆိုတော့လေသတင်းတွေစုံမပေါ့ကိုကြီးကိုပြောနေတဲ့စကားမောင်ရင်နားလည်ပါလားကိုကြီးကဘာကြီးများကြားထားလို့လဲဆက်ပါမင်းကလေးတယောက်ကရှက်ပြောကဲ့မဝင်ဘူးတဲ့ပြီးတော့အပြာမင်းကလေးတယောက်ကလည်းမတရားတဲ့ပြောဆိုခံလို့ပြန်သွားတယ်တဲ့အဲ့တော့သူနဲ့အတူညာစုံကနေပါအားထားတယ်အားကစားသမားတယောက်ကလည်းပြန်ပြီးတော့လိုက်သွားတယ်ဆိုအဲ့ဒါကြောင့်ဟုတ်သလားကိုမေးချင်တယ်ကိုကြီးသတင်းတွေကိုယုံနေပြီဆိုရင်တော့ကျွန်တော်ပြန်ပြီးဖြည့်ရှင်းစရာမလိုတော့ထင်တယ်မယုံပါဘူးကိုကကိုယ်တိုင်ကိုယ်ကျမြန်မှာယုံတဲ့လူသားမျိုးမယုံပါဘူးအဲ့ဒါဆိုရင်ကျွန်တော်အဲ့ဒီသတင်းတွေကိုကျွန်တော်မဖြည့်ရှင်းချင်ဘူးကိုကအသေးနဲ့ပတ်ပြီးဝင်ပြီးဆွတ်ဖက်တာမဟုတ်ဘူးဒါပေမဲ့မောင်ရဲ့အသေးကရှေ့တန်းတော့ကိုကအယောင်ကိုစွန့်နေပြီအခုလာမဲ့ကစားမဲ့ပွဲမှာကစားဖို့ကစားဖို့တည်းနီးပြီးသွားတယ်စနစ်တည်းအဲ့ဒါတွေမောင်ရဲ့ကိုကြံပြုတ်ချင်တာဆွေးနွေးချင်တယ်ကိုကြီးနည်းနည်းများသွားပြီထင်တယ်ဘာလို့ကဘာဆိုလို့လဲကိုကြီးကမဆွတ်ဖက်ဘူးဆိုပေမဲ့ကိုကြီးစကားတွေအခုကျွန်တော်စီးရတော်တော်လေးရောက်နေပြီ
အကိုကြီးကိုလူကြီးလူကောင်းတယောက်လို့ကျွန်တော်ယုံကြည်လက်ခံထားတာကျွန်တော်တို့နှစ်ယောက်ထားခဲ့တဲ့ကတိကိုကိုကြီးမမေ့တင်ပါဘူးတေလို့လားဒါဆိုလို့ရှိရင်မောင်ရဲ့ကိုတောင်းမှမှာလေကိုအကြံပြုချက်တွေကိုမောင်ရဲ့လက်မခံလို့သဘောပေါက်လား sorry ပါပဲကိုကြီးဒီပွဲရဲ့စိုးမွေကောင်းမွေအားလုံးကျွန်တော်တက်ရောက်ထဲမှာတောင်းဝန်ယူပြရစီဒီနေ့ကစားတဲ့ခြေဘလို့နေလဲ။ဟမ်ကိုမတူကြီးကစားမယ်ဆိုရင်တော့မင်းတင်းချင်နေမှာဆိုပါကောင်းပါလား။ဘာဘာဘာကွာ။ဟုတ်တယ်လေ။မင်းနောက်တန်းကိုအလေထားအကုန်ကောင်းတယ်။မင်းအသိမကောင်းတာရှေ့တန်း။ဟာမင်းကလည်းရှေ့တန်းကစားနိုင်တဲ့လူတွေမှမရှိတော့တာကွာ။တလောက်ပဲရမှာပေါ့။မင်းမေးလို့ငါဖြေရပါတကယ်ကြီး။အာမင်းကလည်းမပေးရမယ်။ငင်းချင်းအခုလာမယ့်ပို့ဆက်ပွဲနဲ့ကစားဒီလူတွေခက်ကစားမှာ။ဒီလူပဲရှိတာဒီလူတွေပဲကစားမှာပေါ့ကွာတည်ကြပါလေရှုံးမှာတော့ဟုတ်တယ်လေတကယ်ကြီးမင်းအသိနိုင်ရကြနိုင်ရကြမင်းမာနလျှော့လိုက်ဘောလုံးနီးပြတယောက်ကဘဝဆိုတာဒါပဲလားကွာဒါပဲလားဘောပဲမပေးဆက်နိုင်ဘယ်တော့မှရမှာပိုင်းကြပြီပိုင်းဝန်ကျင်တဲ့လိုက်လျောညီတွေနေတတ်မှာလူပိတာလေးဝင်ဘိုးရနဲ့မေဝင်ဘိုးရဲဆိုတာပြဿနာတစ်ခုရဲ့အဖြစ်မဟုတ်ဘူးထပ်ပေါက်တစ်ခုလည်းမဟုတ်ပါဘူးမေဦးကလို့ကိုပါဝင်ဘလုံးကံတော်ဆွန့်လွတ်လိုက်လို့ရနေဦးငင်းချမ်းမှုတစ်ခုရှာတွေ့လို့လာဘုလက္ခဏာရဲ့ယူဆတစ်ခုပြောပြမယ်လို့ကို့ယူဆတော့ဘာကုံကလွယ်လွယ်ကူကူနဲ့အရှုံးမပေးစေချင်ဘူးအခုဖြစ်တဲ့ပြဿနာကြီးဘာမဟုတ်တဲ့ဒီပြဿနာသေးသေးလေးတစ်ခုကြောင့်နေဦးဝါသနာပါတဲ့ဘလုံးဆွန့်လွတ်လိုက်တော့မှာကိုပါဝင်ကစားဖို့ကစားပါတငယ်ချင်းတွေအားလုံးညှောက်ခိုက်တော့ရမှာလားစပီးဘဝရုပ်ဆရာရယ်ဘင်းစ်ကျန်ကစားဝင်လို့ဆောင်းမျိုးလားခင်ဗျာရေတော့ပြန်ဆောင်းပါကိုရီးယားဝင်ပါတယ်အဲ့တော့ကိုတို့ဖွဲ့ပို့ဆက်တဲ့ကစားစရာပွဲတစ်ခုရှိတယ်။အဲ့တော့ရုပ်ထွေးနေပြန်ဆင်းရမယ်နော်။ပြီးရအားလုံးမေးလိုက်တော့ဟုတ်ပြီလား။ဆရာ။ဆရာလေဘလုံးအရင်တောင်းနေကြည့်ရမယ်နော်။ဆရာကတခါပြောတယ်။ဆရာဝန္ဒနာချောင်းဆရာချစ်သူကိုစုမလိုက်တာဆိုပါလေ။အမေကိုပြန်ပါလား။ရင်တည်ချင်တော့ပြောလို့ရပါလား။
အဲ့ဒီတော့ကိုတိုင်းလက်ရွေးစင်ဖြစ်တဲ့အချိန်ပေါ့ဆန်ဒီကိုပြောဆက်ရှိရပြောလေဆန်ရီကိုပြောများလို့ရဲ့ဘုကိုဆက်လို့ချင်းနေဆိုရင်ဘဘဘလုံးကနံလောက်ခိုင်းရတယ်ဟုတ်တယ်ဘလုံးသမားဆိုတာကတော့ဘာအမှားကြင်မရှိဘူးတဲ့ဘာမှရှိခံမှာလည်းမရှိရအလုံးတက်ကိုရတာတော့ဆန်ရီရဲ့ဖေလွန်သွားပြီတင်နေကွာကိုယ်ရင်မကောက်ကိုတို့ဘောလုံးလောကတစ်ခုလုံးမှာစော်ကားလိုက်ဆိုဖြစ်နေကိုကလည်းအဲ့လိုလည်းမဟုတ်ပါဘူးဟုတ်တယ်ရလေစဉ်းချက်ပြန်ရပါလေကိုကိုကလည်းဒယ်ရီပြောတာတွေလည်းမကောင်းစဉ်းစားပြီးတော့ဒယ်ရီပြောတာတွေကလည်းဟုတ်တယ်ဘယ်တော့ဟုတ်ပါလေကိုကိုဆန်နီဆန်နီကိုလည်းမှကိုအဲ့လိုစကားမျိုးပြောလို့ဟမ်ကိုကိုဘာဆန်နီကိုချစ်တယ်ဆိုဆန်နီကိုချစ်တယ်ဆိုလို့ရှိရင်ဆန်နီမိဘတွေအလိုလိုက်ရောက်မှာပေါ့ကိုကိုဘာလို့ဆက်မတင်လဲဆက်တော့ကျန်ရော်တယ်ဆန်ဒီကိုဘက်မှာဆန်ဒီရှိနေလိမ့်မယ်လို့ထင်ထားတာကိုဘုံမှာနားလည်းပေးနိုင်လိမ့်မယ်လို့ဆန်ဒီကိုပြောလိုက်တာပြီးတော့ရန်အောင်ကိုကောင်းလာကိုကိုဆန်ဒီကိုမချစ်ဘူးလားဆန်ဒီကိုချစ်တယ်ဆိုကိုကိုကနားပါရလို့ဆက်လို့ရမှာပေါ့ဟုတ်တယ်ဆန်ဒီချစ်တာနဲ့မဆိုင်ဘူးချစ်တာနဲ့ကိုဝါသနာပါတဲ့ယုံကြည်ချက်နဲ့ဆိုချားစီကိုထင်ကြည့်တဲ့ကိုလေးစားတဲ့ကိုယုံကြည်ချက်ကိုအထင်ကြီးတဲ့လူတွေနဲ့တော့ချစ်မယ်မထင်ပါဘူးကွာကိုဘာလို့ပြောနေတာကိုဝါသနာပါတဲ့လူကပတ်သက်လာပြီဆိုဆန်ဒီကိုဆက်လို့လိုက်မယ်ဆိုပြောလားကိုပြောတယ်ဆန်ဒီကိုစွန့်လို့ပြောနေမှာမဟုတ်ဆန်ဒီဆန်ဒီလည်းကိုကိုချစ်တယ်ဆိုရင်ကိုကိုဘွားလည်းဝင်လာကိုကိုဖိတ်ခေါ်နေတာကိုကိုဘွားလည်းဝင်လာတော့ကိုကိုဘလုံးကံကြီးဆန်ဒီကိုထမင်းကျွေးထားနိုင်မှာလားစဉ်းနောက်တွေနဲ့ထားနိုင်မှာလားဆန်ဒီဘယ်လိုပြောလိုက်တယ်ဟုတ်တယ်ကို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 ဆန်ဒီကိုတကယ်ချစ်တယ်ဆိုရင်ဆန်နီကိုတကယ်လက်ထက်ချင်နေဆိုရင်ကိုကိုတန်လမ်းမဲ့ရွေးရလိမ့်မယ်ကောင်းပြီမင်းပြောဆိုငါတန်လမ်းမဲ့ရွေးချင်မယ်ဘောလုံးသမားတစ်ယောက်ကိုအထင်မကြီးတဲ့မင်းမိဘတွေအတွက်မင်းတို့ပတ်ဝန်းကျင်အတွက်ငါအခုရောနောက်ရောတက်တက်လုံးအတွက်ရွေးချယ်တော့ပါလို့ပြင်မပြရလို့ဆရာလေးစပီးမတော့လဲဘသူ့မှာအပြစ်မတင်ရင်တော့ပါကိုအเจ้าနဲ့ကိုလိုမှတ်ထားလိုက်ပါကြည့်ရလို့လူမျိုးကိုမိုးလို့ပြစ်သွားရတယ်ချစ်ချက်တာဆိုရင်လေမိဘနဲ့ချစ်သူချားရဲ့မှာမိရရအောင်ညီမသူလည်းသူ့เจ้าနဲ့သူရှိမှာပါချစ်ချက်ရဲ့ကဲပါကိုเจ้าနဲ့ထားလိုက်ပါကိုကူလာတဲ့ကိစ္စကချစ်ချက်နဲ့နုနုအဲမှာကန့်ပြန်ဝင်ပြီးကစားဖို့ပဲတော့ပါပြီဆရာရဲ့ဆရာစုကတော့နောက်ခါချစ်ချက်မခံကျင်တော့ပါချစ်ချက်ကကိုစုတော့အဲ့လောက်ဒီစိတ်ဆိုးသွားသိဆိုတာတော့မဟုတ်ဘူးဆရာရဲ့ဝမ်းနေသွားတာလေလူတယောက်မှာဝမ်းနေတာဝမ်းသာတာစိတ်ဆိုးတာစိတ်ကောက်တာဒေါသထွက်တာဒါတွေအားလုံးကတယောက်ချင်းနေနေတော့ဘာမှမဆန်းပါဘူးဒါပေမဲ့လူအများကိုစီမံအုပ်ချုပ်တာဝန်ယူရတဲ့လူတယောက်ပို့ရတော့အဲ့ဒီအသေးပွဲလေးထူးဆန်းတယ်
လူအများကိုအုပ်ချုပ်နေရတဲ့လူမှာသူ့ရဲ့စိတ်ဓာတ်ကမှန်ကန်ရမယ်ဖြောင်းမတ်ရမယ်တရားမျှတမှုရှိရမယ်အခုချစ်ချစ်တော့ဖြစ်တဲ့ကိစ္စမှာလည်းမေဦးနဲ့ချစ်ချစ်မှလည်းမဟုတ်ပါဘူးကို့အနေနဲ့ကပြောတင်တာတွင်ပြောမယ်စူတင်တာတွင်စူမယ်ဒါဘာအတွက်လဲဆိုရင်အသင်တစ်သင်းလုံးကောင်းစားဖို့အတွက်ပဲအခုလိုချစ်ချစ်နဲ့မေဦးနှစ်ယောက်လုံးကိုစုလိုက်လို့ကဲမ်ကနေထွက်သွားကြတယ်ဆိုတော့ကိုစိတ်မကောင်းပါဘူး။ဒါပေမဲ့ငါလှုပ်တင်တာလှုပ်တာပဲကွာဆိုပြီးမာနနဲ့တင်းနေလိုက်ရင်နောက်ဆုံးဘသူတွေနစ်နာမလဲ။နစ်နာစရာရှိရင်ကိုတို့အသင်းတစ်သင်းလုံးနစ်နာမယ်။အဲ့တော့ကိုမျက်နှာမထောက်ရင်လည်းအသင်းတစ်သင်းလုံးပဲမျက်နှာကိုထောက်ပါ။ကိုစုလိုက်မိတာကိုမှားတယ်ဆိုရင်လည်းကိုတောင်းမှန်တယ်ကွာ။ကျချစ်ရောနူးနူးပါကိုအသင်းမှာကံပြန်ဝင်ပါလို့ကိုတောင်းမှန်ပါချစ်ချစ်နားလိုက်ပါပြီဆရာရဲ့ဟိုချစ်ချစ်မှားရဆိုရင်ချစ်ကိုဖွင့်တော့ပြပါနော်လူတယောက်မှာအရေးကြီးတာအဲ့ဒီလိုအမြင်မှန်ရဖို့ပါဟုတ်ကဲ့စလန့်ပြီးနေဘာလာလောက်တာတင်းတင်းရလေဒီအားသားဝတ်စုံနေနဲ့အရန်လိုက်တာပဲတိလားတော်ပိုလာဖော်မယ်အခုနောင်တော့ရမယ်တင်းတင်းရ Sorry ပဲသူကအချီစိတ်မွန်စားအတင်းတင်းရမယ်ကွာအချီရေကိုစိတ်မွန်စားလို့ဘာကိုစိတ်မွန်စားမှာလဲသူကနိုင်ငံ့လည်ရွေးစစ်ဖြစ်အောင်စူးစမ်းအောင်ပါဟုတ်ကောတင်းတင်းရပေါ်လို့တော့ချင်းနေအကောဘလို့နေရမှာဘာလို့ရမှာနော်ဘာလို့ရမှာဆိုဒီလေဒီကွင်းနဲ့ထွက်သွားရင်ကောင်းတယ်ဒါလေးချင်းကွင်းပန်းချံဖို့တင်းတင်းဒီမှာဘာလို့လဲမအားလုံးကွင်းနဲ့ရောက်နေရကျွန်တော်မတန်းဝါနဲ့တွေ့တယ်။ဟုတ်တယ်ဝါ။ခဏကြည့်။ဟုတ်တယ်။ဟာမ။ဘယ်ရောက်ခေါ်ခိုင်းလိုက်လို့။ဟာနေရလှုပ်ပြီဟာ။ရှုပ်ပြပြီးငါဒီမှာအဆောင်တိုင်းနဲ့ဘောလုံးကန်နေတာဘယ်မှသွားလို့မရဘူး။ဟာနေမလိုက်ဒုက္ခပဲ။အဖေကလေကိုကြီးတို့ကိုလတ်တို့ခေါ်လှော့ခိုင်း။အဲ့ခါကြလို့ရှိရင်နေဘောလုံးခိုးကန်နေတင်ပြဿနာတက်လိမ့်မယ်။သိနေလိုက်တာဟာ။အဆောင်ဒီလိုလို့ဒီလိုလို့။ငါအခုစိတ်ယုံမှလို့အော်ဒါရမ်းကြနေလို့ဘယ်မှသွားလို့မရဘူးပြောလိုက်နော်။နော်။အဲ့ဒါငါဒီမှာဘောလုံးကန်နေဆလုံးမပြောရနဲ့။ဟုတ်ပြီဆင်းသွားငါကန်လိုက်မယ်နော်။ဘာပဲကျူးတယ်။အေး။ဖရင်တော်ပြည့်နေကြပြီ။မစိုးတော့သူတွေအလုံးအရှိန်တော့ရနေကြပါပြီ။ဟိုရှေ့တန်းတိုက်စီမှုနှစ်ယောက်ကဆိုဖြည်းပြန်စင်းတာမကြသေးဘူးလေ။သူတို့ကဘာအဓိကထားမြဲလေ့ကျင့်ပေး။အခုလောလောဆယ်တော့အဓိကတော့ team combination ကောင်းမှာကျွန်တော်လေ့ကျင့်ပေးရတယ်။အခုကစားမယ်ပိုးဆက်အသင်းရလဲအသင်းကြီးဆိုတော့ဟိုကျွန်တော်ဘက်ကဂိုးမပေးရေးကိုအဓိကထားပြီးကောင်းတာပြန်ကစားဖို့လောက်ပဲကျွန်တော်သူတို့ training ပေးထားတယ်။ကစားမယ် formation ကအဓိကတော့1-4-3-2ပုံစံနဲ့ပဲကျွန်တော်သူတို့ကစားခိုင်းထားတယ်။ဟိုပထမပိုင်းမှာရှေ့တန်းတိုက်စစ်မှုကတော့မေဦးနဲ့ချစ်ချစ်ပေါ့ဒုတိယပိုင်းမှာအခြေအနေကောင်းရင်တော့ကျွန်တော် 5-3-2 ပုံစံပြန်ပြောင်းပြီးကစားမယ်လို့ကျွန်တော်စဉ်းစားထားရပြီကောင်းပါလေကောင်းပါလေဒါနဲ့မောင်ရအားကစားသမားကိုစကားနဲ့နဲ့ပြောလို့ရလားဟာရပါတယ်ခဏလေးခဏညင်ညခဏညင်ဟောဆရာစကားပြောမယ်ဘီရောတော်တော်ပြန်မနေကြပြီလားပြန်ပါဘူး
เอ้ยมันเป็นมาอุ้งสูรุษีแต่ไม่รู้เสียสักการณ์ในพิจารณ์เนี่ยมาจ้างเงินเยอะด้วยมั้งเสียเงินมาเชื่อเชื่อผู้ส่งเงินเนี่ยแต่ไม่รู้กระจายเลยไหมเสียบ้านนายไม่รู้จริงเนี่ยฮับล่ะโอเคครับโชว์นามรู้จริงมั้งตีจ้านามรู้จริงมั้งฮับล่ะโอเคครับแล้วอันนี้ combination ตายยืนยืนยืนเนี่ยสีลงลงกระจายว่ะโชว์เนี่ยข้าจะมาหาตัวจ้องชาวนาตู้จองชาวนาสบายพี่ติดนามอยู่อังกฤษมาจ้าจริงหรอปล่าโอเคครับเอ้ก้าวไปถ้าสมมุติว่าตะมีรู้ว่าล้อเฉยเดียวပြောပါเสียอันนี้อารมณ์ဖြည့်ซี้ไปบ่ตู้ตาวันโลบายโอเคครับงั้นจะยังไปซาบายเสียครับครับเชยนี่ปุ๊บสอนหน่อยนี่ติดเลยไปบ่ก็มีก็มีตะมีรู้ล้อตาริอารมณ์โหเสียยัดทุกข์กันนี่ပြောดีญาณนี่ပဲအကုန်လုံးဝယ်ပေးလိမ့်မယ်ตัวတင်းနေဦးလေအပြစ်မရှိဘူးလေပါလေနဲ့အပြစ်တွေပြောတာဟုတ်လားမွန်အမန်လီရဲ့တမီလာရနေဆိုရင်အခုလက်ဝိတ်ထိုးနေပြီတဲ့အာဃာတရဲ့ကိုလည်းအမျိုးသမီးတွေတွားနေပြီတဲ့မီယာဟန်းဆိုရင်ကဘာပေါ်မှာအကောင်းဆုံးဘောလုံးသမားတဲ့ဒီလိုဒီလိုပေါက်ပေါက်ဖောက်တာသူကအဲ့လိုပြောတာငါငိမ့်ခံနေရဟုတ်လားဟုတ်ဘယ်ငိမ့်နေလိမ့်မလဲတို့မေးလိုက်တော့သူခောက်လိုက်တာကောင်းတယ်ကောင်းတယ်ယောက်ျားရောအဲ့လိုလိုမျက်နှာသားမပေးနဲ့ဘတော်မှာဟုတ်တယ်အဲ့လိုမျိုးပြက်ပြက်သားပြောပလိုက်စမ်းဟုတ်လားဟောတော့ပါစဖြစ်တယ်လည်းပြောပါဟေးသူ့ကိုကြည့်ဆိုင်ပဲနေလေဘောလုံးသူ့အမှတ်နဲ့ကြုံကြုံမိကန်တော့သူကကြွေလာကောင်းတယ်ကောင်းတယ်ဟဲ့တင်းနေစပြော်ဟိုနင်လူရနေလေဟိုဘလို့ကြွေသွားလဲအေးဟုတ်တယ်ဟုတ်တယ်အဲဓမ္မဆုံးကြွေတာတော့ဟောတိတိရပါတယ်ပါဘောလုံးဝင်းနေကိုလေငါပြတ်ဆိုချိုးကလက်လေးဝင်လာပြီချိုးကလက်ချိုးကလက်ချိုးကလက်တော့မှာနော်ဘောလုံးပုံချိုးကလက်လေးဟာအချစ်တော်ဘောလုံးကဘောလုံးမှာတော့ဟာရင်ကျေးပို့လုံးဝမရှိဘူးမအဲ့လိုလုံးဝမရတော့ဘူးအေးလက်ကပွဲရှိလို့အနားယူနေပါလေဆိုမှပဲကောကောကောဖြစ်နေဟောဆက်ပြောလိုက်ဟဲ့ကြည့်သေးလားမိုက်မိုက်အေးတယ်မိုက်မိုက်ကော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 လေအဲ့ဒါရှိတယ်နော်ဟဲ့နော်ဒါဒါဒါမင်းပါလေဟောလေမိုက်ပါလေကြီးသားရှိရမလားဟဲ့ရှိကြရားလေးမနက်ကြည့်ရတယ်ဟောကောမိုက်ဟောလေပြပြပါဟိုတိတိညာလေးတော့တိတိကြည့်လို့မိုက်မိုက်နော်ပြဟာပေါက်ပေါက်ကြည့်ကြဟဲ့မပြောကြည့်ပါဘူးမိုက်လေးပေါက်ပေါက်မနှွေးကြရင်မမိုက်ကြိုက်ပြမွေးငါလေးကြော်နဲ့ဝယ်ကြည့်မယ်ရှဲရှဲရှဲမဲဟောပါဘူးမဲဟောပါဘူးဒါတော့နင်တို့ဟိုဘလူးမှာဆောင်းမပြောဘူးဘာလို့ရှိရှိဘာမှမသိစရာငါစိတ်ကြိုးလို့ရှိရင်လေဟိုသူကလေမုတ်လေမရဘူးကြေးတာဟောကွက်ကွက်လေးမုန်းနေပြီကွာ။ဘုံကပါတယ်ဘလို့သွားပြောမလဲ။ပြည့်တို့သွားပြောမှာပေါ့အနာသွားမယ်။နောက်တန်းညာဘက်ကကျွန်တော်ဆိုပေါ့လို့ဆိုတာ။တကယ်ကြောင်းရတယ်။ငါတင်ရလဲနေရတာတော့ဘာလို့ငေါ့တက်တက်ရှောက်ကွာ။ပေါ့ပြောင်းပြောင်း။အဲ့ဒါမရှိတော့ပြောင်းပြောင်း။မရှိတော့ဘူး။အဘေးကလို့လည်းပြော။နေစားကြောင်းလေး။ငါယူသွား။ဘုံကြီးခွသွား။ဟဲ့ကောင်လေး။အားရတာတော့ညာအချင်းမတော်ဟင်။ငါတို့လည်းရောက်နေ။အရောကယောက်ျားလေးတွေအားငယ်သူတွေအဆောင်ကဘာပြက်နေလို့ဆရာအဲ့လားပြောတာဟင်ဘာဖြစ်ကြပြန်ပြီလဲဟာလုံးဝအဲ့လိုမျိုးတဆောင်လုံးစူညံနေရပဲအာဒီဘုတ်ဆုလိုက်ပြီပြောပါလားတော့သူကိုယ်တိုင်ကဘာနေရောဘာပြောလို့ရမှာလဲလို့ကြံစည်အောင်ဟာနေတော့မနေ့ပြပွဲရှိပါသူတို့ဒီကားလေးအားရတာဆောင်မင်းမလိုက်ဟာဘာကြီးနေBye.
ချင်ပါလေလို့အခုမောင်ရင်ကိုတမင်တက်တက်လောက်တာကို့အမေအချက်ခွဲတာကွာဖက်နေကွာတက်တက်လုံးဘောလုံးဝဲကြည့်တာပွဲရဲ့အချင်းနေအသင်းရဲ့အချင်းနေကို့အကုန်လုံးသိတယ်ကို့ရဲ့အသင်းကခြေတားရဲ့တန်းနဲ့ရှုံးရတယ်ဆိုတာဒါမောင်ရင်တမင်တက်တက်လောက်တာမဟုတ်လို့ပါလဲကွာဒီချိန်မှာကျွန်တော်ဘာမှရှင်းမပြချင်တော့ကျွန်တော်ပေးထားတဲ့ဂတိအတိုင်းကျွန်တော်အသိနီးပြအဖြစ်ကနှုတ်တော့ကိစ္စမရှိပါဘူးနီးပြတော့ကိုထက်ရှာလိုက်လွယ်ပါလေကွာတကယ်တော်တဲ့တက်တဲ့နီးပြလေကိုရှာနိုင်ပါလေကွာဒါကကိုကြီးပိုင်းမှာကျွန်တော်နောက်ဆုံးပြောချင်တာတခုကတော့ကျွန်တော်နီးပြလုပ်ခဲ့တဲ့တက်တန်းတလျှောက်မှာကျွန်တော်ဘက်ကအတတ်နိုင်ဆုံးကိုစွမ်းညံစွမ်းရှိသည်၍ကျွန်တော်ကြိုးစားခဲ့တယ်ဆိုတာ။ဟောနိုင်ပြောရတာမလို့ပါလေ။နီးပြတောက်တဲ့တန်မိုးပါ။အသေးကအောင်မြင်မှုနဲ့ပဲကိုတိုင်းတာ။ဒါမှလည်းတဘာဝကြောက်တယ်။အဲ့တော့မောင်ရဲ့စကားတီးပါစေကွာ။ဘယ်လိုဟောတိုင်းတော်ကောတော်ကောလာပါမစီအတော့မကြတဲ့နီးပြတော့ထွက်သွားပြီဒီဘော်လုံးသင်းအတွက်ကျုပ်မအချိန်ကုန်နဲ့ငွေကုန်နဲ့လူပင်မနဲ့အဲ့ဒီဘော်လုံးသင်းကိုဖျက်လိုက်ဖျက်လိုက်အတော့မကြတဲ့ကစားသမားတွေလည်းကျုပ်မကြည့်ချင်ဘူးတရားမကြည့်ချင်ဘူးခင်ဗျားနဲ့လည်းကျုပ်မကြည့်ချင်ဘူးသွားသွားดาเล่เข้าไปได้เว้ยบลูพี่น่ะไม่เอาเนาะนานี่กูอ่ะตะมิวกูสเปนลีเนี่ยไล่อ่ะเหรอสเปนตอบไปแล้วเนาะไม่อยากไม่อยากดามิวล่ะมิวมิวล่ะไปมาไปเนี่ยသိနေရလေမပြန်တော့ရာကစားကြတော့ဟာနေမပြန်ရမှာမင်းဘာကိစ္စပြန်ရမှာအသိရှုံးပါငါကြောင်ငါမကစားကြတော့ဆိုင်ပါဦးဟာဘလုံးကစားအနိုင်နဲ့ရှုံးတော့ရှိမှာပေါ့အဲ့ဘာဆန်းလဲဘလုံးနောက်တန်းဘက်ကလည်းနှဲဟာသွားလို့ဟာနေ့တယောက်ထဲကြောင့်မဟုတ်ပါဘူးအေးလေနောက်တစ်ပွဲကျတော့အတူတူစူးစမ်းကြတာပေါ့စူးစမ်းနေကြရလဲမလို့တော့ဘူးနောက်တစ်ပွဲလည်းကန်ကြရမလို့တော့ဘူးဘာလို့လာနေပေါ်ဘာလို့ရမှာလဲဆရာဦးကျော်နိုင်ရဲ့ဆရာကိုရဲထွန်းနဲ့ရန်နေဖြစ်ကြတာလေအဲ့ဆရာကိုရဲထွန်းကလုတ်ထွက်သွားပြီဆရာထွက်သွားတော့ငါကြောင့်ပါငါကြောင့်ငါအသွေးမကြလို့အခုလိုဖြစ်တာငါကြောင့်ပါဘင်းကြောင့်မဟုတ်ပါဘူးဟဲ့ငါကြောင့်ပါငါကြောင့်ဖြစ်တာနင်းနဲ့ငါနဲ့အဆင်မပြေလို့ငါတို့အဖွဲ့အချင်းချင်းကိုယ်ရနေလို့စစ်စစ်လုံးလုံးမရှိလို့အခုလိုဖြစ်တာဟာတော့ဟာဟိုအတင်းနဲ့ငါတို့ကခြေရတူကစားနိုင်ရင်ဒါနဲ့ရှုံးတာငါတို့အားလုံးစစ်စစ်လုံးလုံးမရှိလို့ဟာအဲ့ဒါဘယ်လိုလုပြီးသေးပါ့မလဲဆက်ငါတို့အားလုံးကောင်းတို့အားလုံးဆရာဦးရဲ့ထုကိုတော့ခေါ်ကြရင်ကောင်းလားဟေးကောင်းတယ်တတိယလည်းနားလည်အောင်ပြောပြမယ်ဆရာဦးရတို့မတို့ကနင့်နာခံခဲ့တာလို့စူးစမ်းခဲ့တာတွေအကုန်လုံးပြောပြမယ်မတို့ပြန်ကစားကြမယ်ဟာနော်ဟုတ်ကဲ့ငါဆရာကိုငါကိုယ်နဲ့သွားခေါ်မယ်ဟာငါလည်းလိုက်မယ်မတို့ထွက်သွားတော့ဆရာမတို့အောက်ကျခံပြီးကြောက်ခိုးခဲ့တာအခုမတို့ပြန်ခေါ်မယ်ဟာနော်နင်းတို့တကယ်ပဲညီညွတ်သွားကြပြီလားယင်ဒီနေ့စီဝိုင်းအလေကငါချင်
သမီးတို့ကလာလာထိုင်ထိုင်ကြထိုင်ကြထိုင်ကြเสียหนีไม่กล้าขึ้นนี่ล่ะยังก้าวมาแล้วตะมี้เอ๋ยสิทธิ์แท้มาเนเน่ที่ไก่ตัวรู้เพรสเชอร์ตက်ละลุเนเน่น้าอยู่นี่ล่ะบาเสียหน่ะกูเยตุตุสกาม้าจ๋าเลยสุรุตะมี้รู้ล่ะไม่ได้บาเสียแกสุดท้ายมาตะมี้รู้บะลุงเตยเฉินนี่ตะมี้รู้กูญีญูๆผิดตาจ๋าบาบิอารมณ์ฉิฉิกินเลยมาเว้ยมาเยตุตเดียวขอตูแกมาไม่ชื่อหรอเสียเสียอุ๊ยทุกข์อะเต็มหมดมาตะแกตันย้อนสินจีบาเลยตู่調査แกหาเรอายายบาเวตะมี้รู้อะเต็งชงอะอะชินชินใส่วันกวนนี่ลูอุ๊ยทุกข์อะตะสากันผิดตัวอะคือรออาลองอะตะบ้อปากกุมจ่ามาบีเสียไม่ชื่อรอคืออะเต็งเนี่ยเป็ดไม่รู้ผิดนี่เฮ้บาให้ชอบပြောเนี่ยเลยเสียอะเต็งนี่กางได้อ่ะมันไม่เข้าตาပြောว่าสิပြောว่าสิตะมี้รู้อาลองคือลูยินยุจ่าเลยสรจ่าอะเนี่ยเวเสียวันตาลาบาบิกวยถ้าสู้ตะมี้รัวบอลลูนสักกันมาปอนเนาะตะมี้รัวบอลลูนสักกันจินเนี่ยเสียตะมี้รัวอะเตงโหมะဖြတ်ပြပါနဲ့เนาะก้ามาบ่ลွယ်လုံနဲ့အရှုံးပြလို့ဘယ်ရအောင်လဲเสียတို့အားလုံးနိုင်အောင်ကံမယ်เนาะကေတာဆိုလို့ရှိရင်မောင်ရဲတို့ကိုတော့ခေါ်လာเสียခေါ်ခိုင်းလိုက်တယ်လို့ပြောဟုတ်လားเสียပြောတာနောက်ကြနေပြီချွတ်ချွတ်တို့အုပ်စုကเสียဦးရဲတို့ကိုသွားတောင်းခေါ်နေပြီရှင်းနေတော့ကျွန်တော်လုံးဝပြန်မလိုက်ได้เสียบ่บ่แม่ตื้อว่าบ่ลบบ่ลบกันบ่ผิดหรอกเข้าไปแล้วเสียเออเปลี่ยนท้องอย่างนี้ตื้อเจ้าเปลี่ยนแล้วจนเราเปลี่ยนไล่ดอกบ่าทุ่งหว่าหมู่เลยมนุษย์ฤทธิ์เชิญๆเนี่ยเตี่ยวเนี่ยเตี่ยวหนีมาไม่ยอมจ๋าบ่ลงกระซ้าเลยสอตะกูก้องเตี่ยวก้องนี่ไม่ต้องมาเสียอารมณ์ซีลงหญิ่งๆบ่ออกนี่ကိုယ်လည်းနင်းတို့အားလုံးပြည်လဲသွားကြပါပြီ။ရှုံးနေရတင်ရတာကောင်းအောင်ရလာပါမယ်ကြာ။ပြန်လိုက်ခဲ့ပါနော်။ကျွန်တော်တတိယအချိန်ထပ်ပြီးရှုံးကြည့်။ဆရာရဲ့ဆရာမနာလေးကိုလေဒီလောက်ရှုံးလိုက်ပါဆရာရဲ့။ကိုချစ်တို့အားလုံးလေဒီတစ်ခါတိတိကျကျကိုပြန်ကစားပါမယ်ဆရာရောနော်။ကဲကျွန်တော်ပြန်လိုက်တယ်ထားပါဦး။ဦးစောနိုင်ရောကျွန်တော်ဘယ်လိုမျက်နှာဆိုလဲရှင်းဆိုင်ရော။အရှုံးသမားတယောက်ပုံစံမျိုးနဲ့ကျွန်တော်ရှင်းဆိုင်ကြည့်။ကျွန်တော်နားလိုက်ပြီ။ကိုယ်လေးဟိုဆက်ရွာမေဦးတို့အုပ်စုရတော့တို့တတိယကိုအကျိုးကြောင့်ပြောပြီးတော့ဆရာပြန်ခေါ်ဖို့စီစဉ်နေကြပါတယ်ဟုတ်ပါရဲ့ဆရာရဲ့ဦးစောနိုင်လေးလေးဒီဘောလုံးသင်းကြောင့်စိတ်ထိလိုက်ပြီးနေမကောင်းဖြစ်နေပါတယ်ဆရာအားလုံးညီညွတ်ပြန်ဆောင်ရင်နိုင်မှာကျင်းနေပါတယ်ဆရာရဲ့ထက်တယ်ဗျာယူစရာစကားတခွန်းတတိတလုံးကိုတီးရတယ်ကျွန်တော်ပေးပြီးသားယောက်ျားကလေးတစ်ခုကျွန်တော်ဖြတ်ချင်ไอ้หล่าเฮ้ยไปหล่าไปหล่าเอากูลาเมย์กูเส้นเนี่ยตัวมาไม่หล่ากูสตาร์ไม่ทันกูโลดเลยI'm not afraid to die.
ာဘာသိနေကံတာလဲပရီမီယာရှစ်ပွဲဘယ်ချိန်လာမှာလဲဂျူဗင်တက်လဲမူဗင်ကလပ်ဟိုမနှောင့်နဲ့ကွာစကားကောင်းပြောနေတာတင်မင်းကကိုယ့်ထက်ပိုပြီးဒီဘောလုံးပွဲကိုစိတ်ဝင်စားနေတော့မလားဟမ်ဟင်လုံပြစ်တာလဲရင်တော့ကိုယ်ပဲဘောလုံးပွဲကိုချစ်တယ်ဆိုအခုအဲ့လိုမဟုတ်တော့ဘူးစိတ်ပြောင်းသွားပြီဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့တင်းကတနေ့တည်းတနေ့ပိုပြီးတော့ကိုယ့်ထက်ပိုဘောလုံးပိုပိုချစ်လာလို့ကိုစိုးရင်လားသိလားမဆိုင်ပါဘူးဆိုင်မဆိုင်တော့မသိဘူးတင်းဟာအခုအဲ့ဘောလုံးကိုစိတ်နာလုံးတော့လေတွေ့ရင်အသေးရကအရှင်ရရလေရှော့ရဖလောင်းနဲ့ဟောခေါ်တော့ပိတ်ပေါက်လိုက်ချင်သိလားဒုက္ခပဲကိုရဲ့ဒုက္ခမင်းနဲ့တော့ကိုတည်တည်ချာချာဆုံးဖြတ်ပြီးသွားပြီဘောလုံးလေရှော့ဘူးလားအော်ဘယ်ရတော့ဟုတ်ပါမှာလဲတင်းဟာဖဲကိုကိုပြေဘလို့ဘလို့ဟုတ်တယ်ဖဲကိုကိုပြေကိုကိုစီနေလိုက်နော်ဘယ်ကကိုတော့ဝစားရအောင်ဆုတ်ပြီးတော့ပြန်ပြန်ဟောလာဟုတ်လုံလုံနဲ့လေလည်းပဲအရေးကြီးရဲ့ပွဲတွေကစားရမယ်အဲဒါကြောင့်ဘဲမအသွားလာမလို့ပဲကန့်သွင်းထားရတယ်။အော်ဘာပြောမလဲတော့တင်ရ။ဘယ်ကကိုလေးလိုက်မလား။ဘောလုံးတော့ကန့်တာ။တက်တာတူတူသုံးနေပါလား။နော်။ဘယ်ကကိုလာခေါ်မလဲ။ဘာ Okay. Hello, ရရပြောနေပါလေ။ Hello. ကိုကိုလား။ဆန်နေပါ။ကို။ကိုကိုစကားမပြောတတ်တာကြားပြီလား။ဟုတ်တယ်ဆန်။ဆန်နေခွဲခဲ့ရပြီ။စကားမပြောတတ်တော့။စိတ်ချ။ကိုကိုစကားပြောလိုက်ရတော့မင်း။ဘာဖြစ်လို့လဲ။ဟာ။ဒီလိုကိုရဲ့တယ်လေးရလေ။ဆန်နေကြည့်တဲ့သူကိုဆန်နေစိတ်ချရေးချက်ပဲပြုလိုက်ပြီ။ကိုကိုမမလည်းပြန်မပြောပါလား။မမလည်းကိုကမပြောဘူးလား။မဟုတ်ပါဘူးဆန်နေ။ကိုအိမ်မက်မက်နေတာလားတွေ့နေပြီလို့ပါ။တကယ်တကယ်အိမ်မက်မဟုတ်ဘူး။ကိုရဲ့ဆန်နေမှလည်းကိုကိုနဲ့အဆက်အသွယ်ရအောင်တော့ဘယ်လောက်ခက်ခဲအောင်မလဲ။ကိုကိုတိတ်ပြီးတော့တွေ့ဝင်နေနဲ့နော်။ဒီခါတော့ဆန်နေရလေကိုကိုနဲ့မွေးချင်တော့သိလား။အခုဆန်နေစီစီပြောပြမယ်။ဟုတ်ဒီဟောဆန်နေရကိုပြောပြသူတို့။ဟာတော်ပြီကွာတော်ပြီတော်ပြီပြောမနေတော့။လာမယ့်တနေ့ခုနေနေ့ညနေ၄နာရီကျရင်တွေ့နေကြမယ်နော်ဆောက်။လာမယ့်နောက်ကိုကိုတန်း။နေ့ခုနေ့ညနေဟယ်လိုဟယ်လိုဟာဟာဖုန်းကြောက်ပါဒုက္ခပါပဲ။ဘာဒုက္ခလဲ။အဲ့ဒါဒုက္ခလေ။ပုတ်ကောင်မလေးကကိုယ့်စီဖုန်းဆက်ပြီးတော့ချိန်တာမဟုတ်ဘူးလား။ငါကြားနေတယ်။မဟုတ်ဘူးကွာ။ तू ချိန်တာဘာလို့သိပို့ဆောင်ရင်းနဲ့ကံမဲ့နေအဲ့ဒီအချိန်ကွက်တီချိန်လိုက်တာသွားယူThank you.
ော်လုံးကလုံးကြီးပဲဆိုတော့အချင်းမျက်မရှိတဲ့စကားတွေငါလည်းမခံဘူး။ဒီအလုံးကြီးကိုကိုယ့်ရဲ့ကြွန့်ကျင်မှုလေ့ကျင့်မှုတွေနဲ့ကင်တွယ်ရင်လိုရောင်ရောင်ပွားနိုင်ရမယ်။အဲ့တော့မင်းငါပြောနေတယ်ခင်ဗျ။ဟမ်ဘော်လုံးကြောင့်ပြောနေတယ်ဘာလို့ကြည့်နေအောင်။ဩဘော်လုံးလေမင်းစိတ်ဝင်စားမှုမရှိဘူးဒီမှာအခုကစားမပွဲငါအရန်ရင်ခုံတယ်မင်းဘလောက်တိတယ်အခုချိန်မှာဆိုရင်ငါအတင်းရဲ့စီးလုံးညင်ညွတ်မှုကိုလည်းငါအားရပြီကစားပုံကစားနေတယောက်တယောက်အဖေးကြီးလိုလည်းမိနေပြီဆိုတော့ဒီဘွားကငါတော့မျောလင့်နေကွာမသိစကားမြောင်းနေစမ်းပါနဲ့အခုမင်းတင်းအောင်ဆွဲယူလိုက်တာဘာလဲပြီးသွားပြီဟုတ်ပြီပြီးသွားပြီဒါနည်းနဲ့စားမယ် 352 နဲ့စားမှာကြည့်လိုက်အရင်ကစားလို့မစားတော့ဘူးပေါ့ဘို့မစားတော့ဘူးလားဒီဘွားမှာငါကစားသမားတွေငါယုံကြည်ရတဲ့352ပုံစံကြောင်းတာလေဟုတ်ပြီအဲ့တော့မင်း go လို့ထည့်တယ်ပြောဘွားကထုံးတာလည်းဒီဘွားကွာဟာ good right အဲ့ဘက်တော့ရောဘက်ကတော့တကယ်မဟာတိုင်းကြီးတွေပဲနော်ရောက်ကြစိတ်ပေါက်တွေဟိုဆူဆူတို့ဟိုအစားပုတ်တော့သူ့မြင်တာနဲ့တစ်ဖက် strike ကလန့်သွားမယ်မှာပုတ်ပုတ်တို့နောက်ပြီးတော့ဒေါသကြီးအဖြတ်ချမ်းနဲ့တူတူတို့နောက်လုံးဝအုပ်တိုင်းကြီးပိတ်တာပြီးသွားပြီအဲ့တော့မိမကတစ်ခုပြောမယ်နော်သူသူ့နေရာမှာတဲဝါကိုထည့်လိုက်နော်ဒါမဲ့တူတူကအဖြတ်ကောင်းတယ်အဖြတ်ကောင်းတယ်မင်းကမှန်နေဒါမဲ့သူကဒေါသအရန်ကြီးတယ်နော်ဒေါသကြီးတော့ဖောင်းနေများတယ်ဖောင်းများငါတို့ဆိုရှုံးဘက်ကိုများနေပြီအဲ့ဒါသဘောပေါက်ရှုံးနေစကားမပြောစမ်းပါနဲ့ကွာပါမယ်နမိတ်ဖြစ်နေမှာဖြစ်ကိစ္စမျိုးကိစ္စမျိုးရတူတူနေရာမှာတဲပါဘူးရက်ဆက်အစစ်စစ်ထားလိုက်ကိစ္စမရှိဘူးအဲ့တော့အလေအလေငါးရောက်ဘူးလေပြောအလေတန်းကအီအီရဲ့တင်းတင်းရဲ့ဝါဝါရဲ့ဘုံမရဲ့စူးစီရဲ့ဟင်ဘုံမနဲ့စူးစီမင်းတွဲထားတယ်ဟုတ်တယ်ဘာလို့တွဲထားတာပြောအဲ့ဒါအပြောင်းလဲဖြစ်အောင်နော်ဘလို့ဘလို့ဘလို့ဟာ352ပုံစံကပုံနေကစားမှာမဟုတ်ဘူးအပြောင်းလဲကစားမှာဘုံမနဲ့စူးစီကဘုံမစင်နာနဲ့စူးစီလိုက်စင်စူးစီတက်နာဘုံမလိုက်တဲ့ဒီ352ပုံစံနဲ့ကစားရင်ကစားရင်တစ်ဖက်အစ်မတိလိုက်ပဲ442ကိုချက်ချင်းချိန်သွားမှာအာမင်းအိုင်ဒီယာလားအာမင်းတစ်ခါကျတော့ငန်သိပ်ကောင်းတာပဲနော်ဟုတ်ပြီအရှင်းလေးတော့ပြောရှင်းတော့ထုံးလာတဲ့ဂိုးသိန်းကောင်းတဲ့မမတွေပါကွာဘလူးနဲ့ချက်ချက်ပေါ်ပြီးသွားပြီဟင်ဘလူးမင်းဦးနဲ့ချက်ချက်လေသူတို့နဲ့ကိုတွဲထားတယ်ဟာဖျောက်ဖျောက်သူတို့နဲ့အရန်တွဲညီသွားပြီတယောက်ထားတယောက်ကောင်းကောင်းတည်သွားပြီမင်းပွဲကြံကြည့်လိုက်တကိုးကြီးကိုသူတို့တွဲလိုက်မယ်ရုံးကြည့်တယ်ကွာတည်ရတယ်နော်တေးကြတယ်ငါအသိပေါ်အခုချိန်မှာငါလုံးဝယုံကြည်မှုပြည့်ရှိနေပြီအစားမဲ့အသိရလဲအသိကြီးဆိုတော့ဘွယ ငါတို့အာနာကုန်ဆွဲလိုက်ဒီမလိုက်ရင်ငါတို့ပွဲကျလိုက်အရက်ပါပြတ်သွားမှာဟုတ်လဲကဲကဲကဲဒီငါတို့ပြန်လိုက်ကြရောဒီကိုပြောပြောမှာပြန်လာကြမှာဟုတ်လားကဲဘယ်ပစ္စည်းဖိတ်ဘာမှကန့်စရာမလိုဘူးသွားနေကိုလိုက်တယ်ဟာသွားစို့လို့ဝဆူကဲငါပြင်လိုက်ခဲ့နေရဘူးပြတာလို့ကိုစင်းနဲ့ကူရလိုက်ဟဲ့ဘာမှလည်းမဆန်လို့လေဒီနေ့ရောပြီးပြင်ထွက်မှထွက်လို့ရမှာဟွအဆုမရဒီနေ့ညမကန်တော့ဘူးချက်တော့ဘလုံးဆုံးလိုက်ပြီဟာနေရတော့ရယ်ငါလည်းပြောင်းပြန်မယ်ငါအိမ်ကိုကြောက်လိုက်တာရချင်းနေရပါကွာကွာနင်းနီလာနဲ့ပုတ်ဖို့တို့ညအသားတွေမှာမကစားနိုင်တော့ပြီးတော့သင်းသင်းနဲ့သဲသွားတယ်အခုတော့ကြောက်မယ်
你来吗？你不要去接，接不接？
Thank you.
心在那处阿龙我苏吉我开马列队你牛开大街来回退下不回欧拉Time I swam down